့တက်တာထဲမှာဘုရားသခင်ကောင်းကြီးပေးလို့ရဖို့ရန်အတွက်ဘုရားသခင်အလုတ်လုတ်လို့ရဖို့ရန်အတွက်ဘုရားပြင်ဆင်ပေးခဲ့တဲ့ကောင်းကြီးမင်္ဂလာတစ်ခုရှိပါတယ်။အဲ့ဒါကတော့ဆုတောင်းခြင်းဖြစ်တယ်။အဲ့ဒီကောင်းကြီးကကျမတယောက်ထဲမှာပဲရှိရမှာမဟုတ်ပါဘူး။အားလုံးမှာရှိပါတယ်ဒီကောင်းကြီးက။အာမင်။ကျမတို့အားလုံးကိုဘုရားသခင်ကောင်းကင်နဲ့မြေကြီးကိုချိတ်ဆက်လို့ရတဲ့လက်နက်တစ်ခုပေးခဲ့တယ်။အဲ့ဒါကတော့ဆုတောင်းခြင်းဖြစ်တယ်။ကောင်းငင်းနဲ့မြေကြီးကိုချိတ်ဆက်လို့ရတဲ့ကရိယာကဆူတောင်းခြင်းဖြစ်တယ်။အာမင်။ကျမတို့အားလုံးမှာဒီလက်နဲ့ရှိတယ်။ဒါပေမဲ့ကျမတို့အသုံးပြုလားအသုံးမပြုဘူးလားဆိုတဲ့အပေါ်မှာတော့မူတည်တယ်။အချို့လူတွေကဒီလက်နဲ့အကောင်းဆုံးအသုံးပြုတယ်။နေ့တိုင်းမှာဆူတောင်းတယ်။ဖခင်ရဲ့နိုင်ငံတော်နဲ့မြေကြီးကိုနေ့တိုင်းမှာချိတ်ဆက်တယ်။ကောင်းငင်းနိုင်ငံရဲ့အရင်းမြစ်တွေကိုမြေကြီးကိုသူကအမြဲတမ်း download လုပ်တယ်။ရယူရတဲ့သူတွေဖြစ်တယ်။အဲ့လိုမျိုးပညာရှိတဲ့လူဘယ်နှယောက်ရှိလဲဒီထဲမှာ။Okay, ဆူတောင်းနေတဲ့လူတွေလက်ထောက်ပါအောင်။ကျေးဇူးတော်ကြီးမွန်းနေ။အသင်အသက်တော်တဲ့ဘုရားခင်အထူးပဲကျေးဇူးတော်ကြီးမွန်းတာဖြစ်တယ်။ဘာဖြစ်လို့ဆိုသင်ပညာရှိတော်သူ။ဘာဖြစ်လို့ဘုရားခင်ဒီလောက်ထိအရေးကြီးတဲ့လက်နက်ကိုကျမတို့ကိုပေးခဲ့တာကျမတို့အသုံးမပြုဘူးဆိုရင်ကျမတို့ပညာမဲ့တဲ့သူတွေပဲ။အဖေကကျမတို့ကိုကောင်းဆုံးသောလက်နက်ဒီဆူတောင်းခြင်းလက်နက်ကိုပေးထားတယ်။သူကဝိညာဉ်ရေးလက်နက်တစ်ခုဖြစ်တယ်။ဆူတောင်းခြင်းဒီဝိညာဉ်ရေးလက်နက်တစ်ခုဖြစ်တယ်။ကျမတို့အပြင်မှာတော့မမြင်ရဘူး။ဒါပေမဲ့ကျမတို့ရဲ့ဆူတောင်းခြင်းအသက်တာဒီကျမတို့အခန်းထဲမှာဆူတောင်းနေလူတွေတော့မတွေ့ပေမဲ့သင်အောင်မြင်ခြင်းကိုမြင်ရတဲ့နေပေမှာပြန်ကြည့်ရင်သင်ဟာဆူတောင်းနေတဲ့သူဟုတ်လားမဟုတ်လားကိုသိနိုင်တာဖြစ်တယ်။အဲဒါကြောင့်ကျမအမြဲတမ်းပြောရတယ်။ဆူများများတောင်းတဲ့သူကအောင်မြင်ခြင်းများများရတယ်။ဆူနေနေပဲတောင်းတဲ့လူကအောင်မြင်ခြင်းနေနေပဲရတယ်။အဲ့တော့သင်အောင်မြင်ခြင်းတွေကသင်နောက်ွယ်မှာဘလို့ဆူတောင်းတယ်လဲဆိုတဲ့အရာကိုဖော်ပြနေတာဖြစ်တယ်။အာမင်ပြောပါအောင်ငါဟာဆူတောင်းအားကြီးတဲ့သူဖြစ်တယ်။အာမင်အဲ့တော့ငါဟာအောင်မြင်ခြင်းလည်းကြီးမဲ့သူဖြစ်တယ်။အာမင်ဆူမတောင်းမဲနဲ့အောင်မြင်ဖို့ဆိုတော့ကျမတို့စိတ်ကူးရင်လို့မရပါဘူး။ဘာကြောင့်မလို့ဆိုယုံကြည်သူတယောက်ရဲ့အသက်တာဟာဆုမတောင်းမဲနဲ့မအောင်မြင်နိုင်ဘူးဖြစ်တယ်။ယေရှုကကျမတို့ကိုဆုတောင်းဖို့ရန်အတွက်သူကိုယ်တိုင်လည်းဆုတောင်းပြတယ်လို့ဆုတောင်းဖို့ရန်အတွက်လည်းသင်ပေးတယ်။ယေရှုရဲ့အသက်တာကိုကျမတို့ကြည့်မယ်ဆိုအရင်ပဲစိတ်ဝင်စားစရာကောင်းတယ်။ तू ကဖျားဖြစ်တယ်။မြေကြီးကိုလာတဲ့အခါမှာလူသားတယောက်အနေနဲ့ तू လာခဲ့တယ်။ဖျားဇာတိကိုသူဆွတ်ပြီးတော့လူဇာတိကိုလာခံတယ်။နောက်ခုလိုမျိုးခရစ်စမတ်အချိန်မှာဆိုရင်ဒီရနေ့ပတ်သက်ပြီးအားလုံးက celebrate လုပ်ကြတယ်။ယေရှုမြေကြီးကိုကလေးတယောက်အနေနဲ့နော်လူသားတယောက်အနေနဲ့လာခဲ့တယ်။အဲ့တော့ယေရှုခရစ်တော်ဖျားဟာမြေကြီးကိုလာတဲ့အချိန်မှာကြီးမားတဲ့တကိုးတွေနမိတ်လက္ခဏာတွေလုပ်ခဲ့တယ်ဆိုတာလေကျွန်တော်အားလုံးသိတယ်။ဟုတ်လားယေရှုဘလို့နမိတ်လက္ခဏာလုပ်ခဲ့လဲယေရှုရောက်လေရအရက်မှာလူနာတွေကိုကျမ်းမာစေတယ်သေတဲ့သူတွေရှင်ပြန်ထမြောက်စေတယ်နတ်ဆိုးဆွဲတဲ့သူတွေကိုလွတ်မြောက်စေတယ်လူတွေအသက်တာကိုလွတ်မြောက်စေတဲ့ဝမ်းမြောက်စရာသတင်းကိုအမြဲတမ်းကြားပြောတယ်သူနာမှာရှိလို့ရှိရင်လူတွေရဲ့ဝိညာဉ်တွေဟာနော်လွတ်မြောက်ခြင်းတောက်လောင်ခြင်းဝမ်းမြောက်ခြင်းခံစားကြရတယ်ဒါကြောင့်မလို့သူရှိတဲ့နေရာတိုင်းမှာလူတွေကအုပ်အုပ်တဲတဲပဲဖြစ်တယ်တကယ့်ကိုအုပ်အုပ်ကျက်ကျက်ဘာလို့လဲဆိုတော့သူ့ထဲကနေထွက်လာတဲ့အရာရာတိုင်းကတကိုးဖြစ်နေတယ်လူစားတိကိုလာခံပြီးတော့ဒီလိုကြီးမားတဲ့တကိုးတွေပြေဝတဲ့အမှုကိုသူဘလို့ဆောင်ခဲ့တာလဲ။ဘာကြောင့်မလို့သူ့ရဲ့ ministry ကထူကြရတာလဲ။သူ့ရဲ့ ministry အလို့အချက်ကဘာလဲဆိုတော့ယေရှုကအမြဲတမ်းဆူတောင်းနေတဲ့သူဖြစ်တယ်။ယေရှုရဲ့ဆူတောင်းခြင်းဟာသူ့ဘဝရဲ့အစိတ်ပိုင်းမှာထင်ရှားတဲ့အရာတစ်ခုဖြစ်တယ်။ကျမ်းစာကဒီလိုမနက်အမှတ်တမ်းတင်ထားတဲ့မနက်မိုးလင်းတိုင်းမှာယေရှုကတိုးရွက်ကိုထွက်ကြွသွားပြီးတော့ဆူတောင်းနေဆိုတဲ့အကြောင်းအရာမှတ်တမ်းတင်ထားတယ်။ယေရှုရဲ့အောင်မြင်ခြင်းဒီယေရှုရဲ့နေ့စဉ်ဆုတောင်းခြင်းမှာကျမတို့မြင်တွေ့ရတယ်။အဲ့ဒီပြင်ယေရှုဆုတောင်းတဲ့အရာကတကယ်တကိုးပါတယ်ဆိုတာလေလူတွေကမြင်တွေ့ရတယ်။ဒါကြောင့်မလို့လူတွေကလာပြောရတယ်ယေရှုကျွန်တော်တို့ဘလို့ဆုတောင်းရမလဲဆိုတာသင်ပေးပါတဲ့။လူတွေကယေရှုရဲ့အောင်မြင်ခြင်းဟာဆုတောင်းခြင်းမှာရှိတယ်ဆိုတော့သူတို့တတိထားမိလွန်းလို့နောက်ဆုံးမှသူတို့မနေနိုင်တော့ငါတို့လည်းသူ့လိုဆူတောင်းခြင်းနဲ့ငါတို့ရဲ့ဆူတောင်းမှုတွေဘာသာရေးစတိုင်တွေဖြစ်နေတယ်ငါတို့ရဲ့ဆူတောင်းမှုတွေဘာမှလည်းအလုပ်မဖြစ်ဘူးငါတို့ရဲ့ဆူတောင်းမှုတွေဘာမှလည်းမထူချောင်းမနေ့ကလည်းဆူတောင်းနေဒီနေ့လည်းဒီပုံစံတိုင်းစနေနေခဲ့ပြီဘာမှမထူချောင်းအဲ့တော့ငါတို့ဒီလိုမျိုးဆူတောင်းမှုတွေမှာငါတို့ဆက်ပြီးတော့မနေခြင်းမူယေရှုကျွန်တော်တို့ကိုကိုရောဆူတောင်းတယ်လို့မျိုးတောင်းတအောင်သင်ပေးပါကိုရောရဲ့ဆူတောင်းခြင်းကထူကြတယ်ကိုရောရဲ့ဆူတောင်းခြင်းကလွတ်မြောက်ခြင်းတွေဖြစ်စေတယ်ကိုရောရဲ့ဆူတောင်းခြင်းကလူတွေကိုကောင်းကြီးဖြစ်စေတယ်ကျွန်တော်ကျမတို့လည်းလိုမျိုးဆူတောင်းခြင်းနေဆိုပြီးတော့လူတွေကလာပြီးတော့သင်ယူရတယ်။ဝါးဟာလေလုယာဒီနေ့မှချို့လူတွေလည်းဆူတောင်းတတ်ဖို့ရန်အတွက်သင်ယူဖို့လိုတယ်။ဆူမတောင်းတတ်သေးဘူး။ဆူတောင်းခြင်းမှာအားနေတယ်။ဆူတောင်းခြင်းအသက်တာတိုးတက်ဖို့လိုနေသေးတယ်ဆိုရင်အပြောင်းလဲလုပ်ဖို့ရန်အတွက်အလိုရှိပါ။တပည့်တွေကိုယေရှုသင်ပေးတယ်လို့ပဲသင်ကိုလည်းယေရှုသင်ပေးမှာဖြစ်တယ်။အာမင်။အရေးကြီးတဲ့ကျွန်တော်တို့ဘက်ကနေသင်ယူခြင်းစိတ်တော့ရှိဖို့လိုတယ်။အချို့ကကိုယ့်ဆူတောင်းခြင်းအားနေတယ်။ကိုယ်ဆူတောင်းခြင်းအသက်တာမတိုးတက်ဘူးဆိုတာသိတယ်။ဒါပေမဲ့လည်းဒီတိုင်းပဲဆက်နေတယ်။အပြောင်းလဲလုပ်ဖို့ရင်တော့စိတ်ကူးမရှိဘူး။အဲ့ဒါတော့မတက်နိုင်ဘူးနော်။ကဲလို့အဲ့လိုမျိုးနှလုံးသားနဲ့ကျွန်တော်တို့သွားလာမယ်ဆိုရင်တော့တိုးတက်မှာမဟုတ်။ဒါပေမဲ့
ပြောင်းလဲခြင်းနဲ့ကိုတော့ကျွန်တော်တို့လည်းတင်ပေးပါကိုတော့ဆုတောင်းတယ်လို့မျိုးကိုတော့ဆုတောင်းရင်လူနာတွေကျန်းမာသွားတယ်ကိုတော့ဆုတောင်းရင်နတ်ဆိုးတွေထွက်သွားတယ်ကိုတော့ဆုတောင်းရင်လူသေးတွေပြန်ပြီးရှင်ပြန်ထမြောက်တယ်ကိုတော့ဆုတောင်းရင်မုန်တိုင်းတွေကကြောက်ရွံ့ရတယ်ကိုတော့ဆုတောင်းရင်တဘာဝတွေကဝန်ခံရတယ်ပြုတ်ဖို့ရတယ်အဲ့လိုဆုတောင်းခြင်းမျိုးကျွန်တော်ကျမရဲ့အသက်တာမှာလည်းရှိခြင်းတယ်တကူပါတဲ့ဆုတောင်းခြင်းအသက်တာယေရှုစီမှာရှိတယ်ကျမတို့ရဲ့ဆုတောင်းခြင်းအသက်တာကတော့တခါတည်းမှာထုံနှင်းစင်လာဖြစ်နေတတ်တယ်မတောင်းရင်မရဘူးဆိုလို့ဒါစိတ်ညစ်ညစ်နဲ့เนาะပြင်းညိပြီးတော့တောင်းရတာဒါပေမဲ့ဝမ်းမြောက်ခြင်းမပါဘူးအဲ့ဒါတောင်းပြီးသွားရင်လည်းဘာမှမထူးခြားဘာမှမထူးခြားတောင်းတာနဲ့မတောင်းတာဘာမှမထူးခြားဆိုရတဲ့တတ်တာမှာပဲရှိနေသေးလားအချို့ကျတော့လေစုတောင်းတယ်တောင်းပေမဲ့လည်းရမလားမရဘူးလားဆိုတာမသေးချဘူးကိုကကိုတော့စိတ်ချမှုမရှိဘူးတောင်းတာတောင်းလိုက်တာဟိုဘက်ကဖះဖုန်းကင်မမလားဆိုတာမသေးချဘူး voice message ပဲပို့ခဲလိုက်တယ်เนาะဖះတကယ်နားထောင်မမလားမသိဖုန်းပြောလို့ရှင်လေဟိုဘက်ကဖုန်းခေါ်တယ်မလားကျမတို့ဒီမလေးရှားမှာဆိုတစ်ဖက်ကဖုန်းခေါ်တယ်ဟိုဘက်မကင်သူကတိဆိုပြီးတော့မိလာတယ် leave the voice message ဆိုပြီးတော့เนาะအဲအသံ file ကိုထားခဲ့ခြင်းထားခဲ့ပါဆိုပြီးတော့ဖုန်းကပေါ်လာအချို့လူတွေလည်းအဲ့လိုပဲစူတောင်းတဲ့အခါမှာပြောလိုက်တာတော့ပြောလိုက်တာပဲဖះတကယ်ကြားလားမကြားလားမသိဘူးအဖြေလေးပြန်မပေးဘူးတပတ်လေးရောက်နေပြီเนาะကျမတို့အဲ့လိုမျိုးယုံကြည်ခြင်းမဲ့တဲ့စူတောင်းမှုမျိုးနဲ့တောင်းတဲ့သူတွေလည်းရှိသေးတယ်အဲ့လိုယေရှုရဲ့ဆုတောင်းမှုကတော့အဲ့လိုမဟုတ်ဘူးယေရှုရဲ့ဆုတောင်းခြင်းကအပြည့်ရတဲ့ဆုတောင်းခြင်းမျိုးဖြစ်တယ်အပြည့်ပေးမယ်ဆိုတာကိုလည်းယုံကြည်တယ်အပြည့်ရဖို့ရန်အတွက်လည်းဆုတောင်းတယ်ဟာလေလုယာအဲ့ကျွန်တော်ရဲ့ဆုတောင်းခြင်းအသက်တာကလည်းတကယ်ကို excited ဖြစ်တဲ့ဆုတောင်းခြင်းအသက်တာမျိုးတွေကိုသွားဖို့ရန်အတွက်လိုတယ်ဆရာကြီးတယောက်ကဒီလိုပြောတယ်သင်ရဲ့အသက်တာမှာဆုတောင်းခြင်းကိုဆွဲလန်းတဲ့အလုပ်ဖြစ်တဲ့အထိတောင်းပါကျမတို့တခါလေးကြာရင်သုံးတစ်ခုကိုလေမလောက်ရမနေနိုင်ဆွဲလန်းတတ်ကြတယ်ဟုတ်လားရုပ်ရှင်ကြည့်ဖို့ဆွဲလန်းတဲ့လူရှိရယ်မူရစေဝါဆွဲလန်းတဲ့လူရှိရယ်ကောင်မလေးကိုဆွဲလန်းတဲ့လူရှိတယ်ဟုတ်လားမလောက်ရမနေနိုင်မကြည့်ရမနေနိုင်နော်ဖြစ်တဲ့အလေးအကျင့်အချို့တွေရှိရယ်ကော်ဖီတောက်တာဆွဲတဲ့လူရှိရယ်နော်ထမင်းစားတာဆွဲလန်းတဲ့လူရှိရယ်အဲ့ဒါဆွဲလန်းမှုတွေအမျိုးမျိုးရှိတယ်အဲ့လိုမျိုးဆွဲလန်းမှုတွေထဲမှာဆူတောင်းခြင်းတွေလည်းတည့်ရယ်ဆွဲလန်းမှုဖြစ်ပါစေအာမင်အဲ့ဒီဆွဲလန်းတဲ့အထိကျမတို့တောင်းဖို့ရန်အတွက်လိုတယ်ဆိုမတောင်းရရင်မနေနိုင်ဘူးဆိုတော့တကိုးပါတဲ့ဆူတောင်းခြင်းအသက်တာတွေကိုဒီနေ့မှာကျမတို့သွားရအောင်အဲ့တော့ဒီနေ့မှာကျမကဆူတောင်းခြင်းရဲ့တကိုးအကြောင်းကိုကျမပြောသွားမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျမတို့ဒီဆူတောင်းခြင်းတွေဘလို့တကိုးပါလဲဆိုတာကိုသိမှပဲများများဆူတောင်းလိမ့်မယ်တခါတလေမှာကျမတို့ကကိုလုတ်တဲ့အရာကအရေးကြီးလားအရေးပါလားဘလောက်အရေးပါတယ်လဲဆိုတာမသိဘူးဆိုရင်ကောင်းကောင်းမလုတ်တတ်ကြဥပမာကွန်ပျူတာတစ်လုံးကဘလောက်ထိအကျိုးရှိလဲဆိုတာမသိဘူးဆိုရင်တင်းသုံးမှာမဟုတ်လက်နဲ့ပဲအခုချိန်ထိနော်စရင်မှတ်တဲ့လူတွေအများကြီးရှိနေသေးတယ်ဘာလို့လဲဆိုတော့ကွန်ပျူတာတစ်လုံးကဘလောက်ထိလူသားကိုတတ်တာအောင်လုတ်ပေးလဲဆိုတာ तू မသိတဲ့အတွက်ဘလောက်ဒီလူသားအတွက်အကျိုးရှိလဲဆိုတာ तू မသိတဲ့အတွက်ကြောင့်ဒီနေ့ဆူတောင်းခြင်းဟာလေလူသားအတွက်ဘလောက်ဒီအကျိုးရှိလဲလူတယောက်ရဲ့ဘဝကိုဘလောက်ဒီမြန်ဆန်စေလဲလူတယောက်ဘောအောင်မြင်ခြင်းကိုခဏလေးအတွင်းရောက်ရှိစေသလဲဆိုရရမသိတဲ့အတွက်ကြောင့်ပုံမှန်ဆူမတောင်းမဲနဲ့အသက်ရှင်နေသေးတာဖြစ်တယ်အဲ့တော့ဆူတောင်းခြင်းရဲ့အကျိုးဆူတောင်းခြင်းတကိုးကိုသိမယ်ဆိုရင်ကျမတို့ဟာအရင်ကထပ်ပို့ပြီးတော့ဆူတောင်းလာလိမ့်မယ်အာမင်အဲ့တော့နော်ဆူတောင်းခြင်းဟာဘလို့တကိုးခြင်းနံပါတ်1အနေနဲ့ဆူတောင်းခြင်းဟာယန္တူကိုအောင်မြင်စေတယ်လူတွေတော်တော်များများကဆူမတောင်းမဲနဲ့ဘာလို့နေတာလဲကျမအံ့ဩတယ်မသိရင်တို့မှယန္တူမရှိတဲ့အတိုင်းပဲတို့မှတို့ကိုချိန်ချောက်တဲ့ယန္တူမရှိတဲ့ပုံစံနဲ့ဆုမတောင်းမဲနဲ့နေရဲကြတယ်ယန္တူကတို့ကိုညှင်းဆဲပြီးကုတ်ဖဲ့တော်မှာပဲအမှမှနည်းနည်းသတိရလာတယ်ဟဲ့ငါဆုတောင်းဖို့လိုတယ်ဆိုတာအဲ့ဒီမတိုင်ခင်အထိကတော့ဆုမတောင်းရင်လည်းရပါတယ်သွားလို့ရနေတာပဲဆိုပြီးတော့နေတကြတယ်မိတ်ဆွေသင်မြေကြီးမှာရှိရဲ့အခါမှာโอเคသင်မြေကြီးမှာကဲတင်ချင်းရပြီးတော့မြေကြီးမှာရှိတဲ့အခါမှာယန္တူမရှိတော့တာမဟုတ်ဘူးယန္တူကရှိနေသေးတယ်ဒါကြောင့်မလို့ယေရှုကကျမတို့ကိုဆူတောင်းဖို့ရန်အတွက်ပြောတယ်အပြစ်သွေးဆောင်ရသူမလိုက်မပါသွားဖို့ရန်အတွက်ဆူတောင်းခိုင်းတယ်တပုတ်ကဘာလဲယန္တူရှိနေသေးတယ်ယန္တူကသွေးဆောင်နိုင်တယ်ယန္တူကနှောက်ရှက်နိုင်တယ်အဲ့ဒီຢာရီတွေကနေလွတ်မြောက်ဖို့ရန်အတွက်တခုတည်းသောနီးလန်းကဆူတောင်းခြင်းဖြစ်တယ်အာမင်အဲ့ကျမတို့ဘက်ကနေပြီးတော့ဆူတောင်းမှာပဲယန္တူကဖေးမှာအချို့ကမသိရင်ယန္တူကအလိုလိုနေရင်းနဲ့တင့်ကိုလမ်းရှင်းပေးမယ်လို့ထင်တယ်။အလိုလိုနေရင်းနဲ့ယန္တူကဖေးပေးမယ်လို့ထင်ပြီးတော့ဘဝမှာနေ့တိုင်းမှာဆူမတောင်းဘဲနဲ့သွားနေကြတယ်။အဲ့
အလိုလိုရန်သူကဘယ်တော့မှထွက်သွားမှာမဟုတ်ပါသင်ပြဿနာတွေကြုံရတယ်စွမတောင်းပဲနဲ့ညီးတွားနေလို့အလိုလိုရန်သူကထွက်သွားမှာမဟုတ်ပါအချို့လက်သုံးစကားရှိရလေအမလေးသေးပါပြီဆိုတော့နော်အမလေးဒုက္ခပါပဲအမလေးစိတ်ညစ်လိုက်တာအမလေးတော့သွားပါပြီအဲ့ဒီစကားတွေအချို့ကလက်သုံးတက်ကြအမေဆွေတိလားအဲ့ဒီစကားတွေပြောလို့ဘာမှသင်ချင်နေတိုးတက်သွားမှာမဟုတ်အဲ့ဒီစကားတွေကအချင်းတွေကိုထူးခြားစေတဲ့အရာတွေမဟုတ်ကျမတို့အဲ့လိုပြောပြီးတော့ပဲညီးတွားပြီးတော့ထိုင်နေတဲ့လူတွေအများကြီးရှိရယ်ဘာမှအပြောင်းလဲမဖြစ်လားဒါပေမဲ့အဲ့ဒီအချင်းတွေထဲမှာစာပြီးတော့ဒူးထောက်ပြီးဆူတောင်းတဲ့လူတွေကတော့အပြောင်းလဲတွေကိုမြင်တွေ့လာရတာဖြစ်တယ်။အာမင်။ယေသူကအလိုလိုနေရင်မဖယ်ဘူး။အလိုက်တသီးနဲ့စီကန်ရှိရအောင်။အဲ့လောက်စီကန်ရှိနေရင် तू ကစာရန်အောင်ဖြစ်စရာအကြောင်းမရှိတော့။ဟော။ तू ရဲ့နာမည်ဝစာရန်ဖြစ်တယ်။မောင်မရဲ့သားစီကန်မရှိတော့ तू ဘယ်တော့မှ तू က rules နဲ့ regulation နဲ့အလုံးမလုပ်ဘူး။စီကန်မရှိတဲ့လူဖြစ်တဲ့အတွက်သင်ကိုနှောက်ယှက်မှာပဲ။အလိုလိုဖယ်သွားဖို့ရန်အတွက်စိတ်ကူးမရင်ကြပါစို့နဲ့အာမင်ယုံကြည်သူတွေထားပြီးတော့ဆူတောင်းရမယ့်အချိန်ရောက်ပြီဖြစ်တယ် you have to wage the war ယန္တုကိုစစ်တိုက်ဖို့ရန်အတွက်အချိန်ရောက်ပြီအဲ့ကျွန်မတို့ဆာလန်68မှာဒါနဲ့ပတ်သက်ပြီးတော့ကျွန်မတို့ဖတ်ကြည့်ရတဲ့အခါမှာကျွန်မအရန်လေးသဘောကျတယ်ရည်လေးရည်ကျင်တယ်နော်ဒါပေမဲ့အရန်လေးကောင်းကြည့်ရတဲ့ကြမ်းကြက်လေးဖြစ်တယ်ကျွန်မနဲ့အတူဖတ်ရအောင်ဆာလန်68အငယ်1ထာဖျားသခင်ထရုံမူ၍ယန္တုတို့သည်အရရက်တို့ကွဲပြားကြပါစေ။ဖျားသခင်ကိုမုန်းသောသူတို့သည်အထံတော်ကပြေးကြပါစေသော။ဖျားသခင်ထရင်နဲ့ Let God arise and let the enemy scattered ကွဲပြားကြပါစေ။ Let God arise ဖျားသခင်ထရင်ယန္တုတွေသည်ကွဲပြားမယ်။ယန္တုတွေသည်ပြေးကြလိမ့်မယ်။Hallelujah. တမမိတ်ဆွေဒီမှာသတိထားမိလား။ယန္တုတွေကကွေးပြပြီးပြေးရအောင်ဘယ်အချိန်မှပဲကွေးပြမလဲ။ဖရာသခင်ထတဲ့အချိန်မှပဲ။ When God arise. ဖရာသခင်ထမှာပဲယန္တုကပြေးမှာ။ဖရာသခင်ထမှာပဲယန္တုဟာကွေးပြသွားမှာဖြစ်တယ်။ယန္တုရဲ့လောရတေဟာမခံမရက်နိုင်ဖြစ်မယ်။ဘယ်အချိန်မှလဲဖရာထမှာ။ဖရာသခင်တော့မထဘူးဆိုရင်ကျန်တဲ့ယန္တုတွေမပြေး။ဖရာတော့ထရတယ်ဆိုသင်လဲထဖို့လိုတယ်။မနေ့စောစောထပြီးဆူတောင်းမို့လို့တယ်။ဖျားကိုရိုင်းအောင်ထရတယ်။ဖျားကိုထစေခြင်းနဲ့လူကကြတော့မထဘူးဆိုရင်အဲ့ရတဲ့ကနေမထဘူးဆိုရင်ဖျားတကယ်ထစေခြင်းနဲ့လူကဆူတောင်းဖို့ရန်အတွက်မတက်ကြွဘူးဆိုရင်ဖျားကဘာလို့ထရမှာလဲ။ဖျားဘာလို့ထမသိတော့မှစိတ်ကူးမရှိဘူးဆိုရင်ဆူတောင်းဖို့ရန်နဲ့ကျမတို့ကမတက်ကြွဘူးဆိုရင်ဘာလို့ဖျားကထရမှာလဲ Let God arise so Oh him may do မရှိဘူးဆိုရယ် Oh God arise Lord Oh him may do မရှိဘူးဆိုရယ်ဖယားကင်ဘာလို့ထားရမှာဖယားထားမှယန္တုဟာပြေးမှာဖြစ်တယ်ဖယားကင်ထားဖို့ရန်အတွက်ကျမတို့ကနေပြီးတော့အရင်ဆုံးထားမယ်ကျမတို့ဘက်ကနေတက်ကြွပြီးတော့အရင်ဆုံးဖယားကင် Oh hit ပြီးတော့ဆုတောင်းဖို့လိုအပ်တယ်ဖယားကင်အောင်ထားဖို့လိုရယ်ဆိုတင်လဲထားဖို့လိုရယ်ပြောလိုက်ပါအောင်ဘေးရလို့ဖယားကင်အောင်ထားဖို့လိုရယ်ဆိုရင်တင်လဲထားဖို့လိုရယ်အာမင်ချောဖျားကိုထားစေခြင်းနဲ့ကိုရင်ကြတော့မထခြင်းအိယာမထခြင်းအတတောင်တတဖြစ်နေတဲ့ TV ရှေ့ကနေမထခြင်းမို့စိတ်ကူးရင်နဲ့ကဘာတွေကနေမထခြင်းသေးဘူးကျမတို့ထဖို့ရန်အတွက်လိုတယ်ဖျားတကယ်ရန်သူတွေကိုတရားစီရင်စေခြင်းနဲ့ဆိုရင်ထဖို့ရန်အတွက်လိုတယ်ဖျားကအမြဲတမ်းမှကျမတို့ကိုသူနဲ့အတူတူ partnership လုပ်ခိုင်းတယ်ဒါဆိုတကူရန်သူကိုနှိပ်စက်တော့မယ်ရန်သူကိုမောင်းထုတ်တော့မယ်ဆိုရင်အမြဲတမ်းကျမတို့ကိုအသုံးပြုတယ်ဒါကြောင့်မြေကြီးမှာနေတဲ့ခံမာတော်မှာဘာပြောလဲနတ်ဆိုးတို့ကိုနှင်ထုတ်ကြလက်တက်လို့ယေရှုကပြောသွားတယ်ကောင်းငင်မတက်ခင်မှာတပည့်တွေကိုဒီအခွင့်အာဏာအနှံသွားတယ်နတ်ဆိုးမောင်းထုတ်မယ်တောင်းဝင်ကငါတောင်းဝင်မဟုတ်မင်းတို့တောင်းဝင်ဖြစ်သွားပြီအာမင်အဲတရက်မှာခဲနဲ့ဟေဂင်ကဖျားနဲ့သူနဲ့ဆူတောင်းနေရင်းနဲ့သူနဲ့ဖျားနဲ့ကြားထဲမှာအမနတ်ဆိုးတကောင်ကဟိုဘက်ဖြစ်လိုက်ဒီဘက်ဖြစ်လိုက်လာနောက်ရှက်အတန်အနေနဲ့လည်းနှောက်ရက်တယ်။ဒါနဲ့ तू ကတော့ယေရှုနဲ့ तू နဲ့စကားပြောနေတာမျက်နှချင်းဆိုင်ဆိုတော့ယေရှုမြားမောင်းထုတ်မလားဆိုပြီး तू ကစောင့်တယ်။အရန်ကြာလာတော့ तू မခံနိုင်တော့ယေရှုကပြောတယ်ကိုရောဒီအကောင်မောင်းထုတ်ပေးပါတဲ့။အဲ့ဒါယေရှုကပြန်ပြောတယ်မင်းမောင်းထုတ်လိုက်လေတဲ့။ကျမတို့လည်းတကလေးမှလို့ပဲကိုရောမောင်းထုတ်ပေးပါကိုရောဖေရှားပေးပါစောင့်နေတယ်။ယေရှုကမြင်းမြင်းကြီးနဲ့နော်
တက်ကိုမောင်းမထုတ်ပေးတာဘာဖြစ်လို့လဲအခွင့်အာဏာကျမတို့ပေးပြီလေမောင်းထုတ်မဲ့တောင်းမဲ့ကျမတို့တောင်းဝင်ဖြစ်တယ်ရင်သွေးအသင်ပိတ်ဆို့ထားတဲ့တကားတွေဖွင့်ရမဲ့တောင်းဝင်ကျမတို့တောင်းဝင်ဖြစ်တယ်ဆုတောင်းခြင်းနဲ့ကျမတို့ဖွင့်ရမယ်အာမင်ရင်သွေးသူ့ရဲ့လို့သူ့လို့မှာပဲကျမတို့ကကိုယ့်အလုပ်ကိုလုပ်ဖို့လိုတယ်ဆုတောင်းပါဟာလေလုယာအာမင်အဲ့တော့တခါလေအဲ့ဒီမှာတခါလေထွက်သွားလို့အမိန့်ပေးလိုက်တဲ့အခါမှာသူ့ကိုအကြာကြီးယေရှုနဲ့သူနဲ့ conversation မှာနှောက်ရနေတဲ့ဆုကထွက်သွားတာဖြစ်တယ်အသိပို့လို့ရတယ်ကျမတို့ရဲ့ precious time with God ဖခင်နဲ့ကျမတို့ရဲ့တန်ဖိုးရှိရဲ့အချိန်ဘေးရန်သူမှမနှောက်ရှက်စေခြင်းမှုဆိုရင်ဆုတောင်းပါအမိန့်ပေးပြီးတော့ဆုတောင်းပါမဿဲခရစ်ဝင်ခန်းကြီး၁၇အငယ်၂၀၂၁မှာလေဒီအကြောင်းအရာကိုကျမတို့မြင်ရတယ်အဲ့မှာတပည့်တွေကနတ်ဆိုးဆွဲတဲ့ကလေးတယောက်ကိုသူတို့နှင်ထုတ်တယ်နတ်ဆိုးအဲ့ဒီထဲကနေဒါပေမဲ့အဲ့ဒီနတ်ဆိုးကမထွက်ဘူးမထွက်တော့သူရဲ့နော်အမေကလာပြီးတော့ပြောတယ်ကိုရောကိုရောတပည့်တွေမောင်းထုတ်ပေးတာလေနတ်ဆိုးကမထွက်ဘူးကျမသားကိုလာပြီးတော့မောင်းထုတ်ပေးပါဆိုပြီးတော့ခေါ်တဲ့ခါယေရှုကသွားပြီးတော့နတ်ဆိုးမောင်းထုတ်တဲ့ခါကျတော့ထွက်သွားတယ်အဲ့ဒီခါမှာတပည့်တွေကသိချင်တယ်ကိုရောဘာကြောင့်မလို့ကျွန်တော်တို့မောင်းထုတ်တာကြတော့မထွက်ဖေးနဲ့ကိုရောမောင်းထုတ်မှထွက်တာလေဒါနဲ့ယေရှုကပြန်ဖြေတယ်အငယ်20 21မှာမဿဲ၁၇အငယ်20 21သင်တို့ဒီယုံကြည်ခြင်းမရှိသောကြောင့်မနှင်ထုံနိုင်ကြငါအမှန်ဆိုသည်ကသင်တို့သည်မုံညင်းစိတ်ခံမြလောက်သောယုံကြည်ခြင်းရှိလေထိုတောင်ကိုနေရာမှရွှေ့လို့ဟုဆိုသောနေရာမှရွှေ့လိမ့်မည်ယုံကြည်ခြင်းရှိရင်သင်တို့မတက်နိုင်သောအမှုတစ်ခုမှမရှိသို့တော်လေအစာရှောင်ခြင်းဆုတောင်းခြင်းမှတပါအဘေသို့သောအဖြစ်ထိုအမျိုးသည်မထွက်တတ်ဟုမိန်တော်မူ၏အဲ့ယေရှုကဒီမှာပြောပြတဲ့အရာ၃ခုရှိပါတယ်ဒီမှာနတ်ဆိုးကိုအောင်မြင်ဖို့ရန်အတွက်ယေရှုပေးတဲ့နီလန်၃ခုရှိရယ်ဒီ၃ခုကလုတ်ကိုလုတ်ရမယ်နတ်ဆိုးကိုအောင်မြင်ခြင်းနဲ့သူတိုင်းလုတ်ရမယ်ဒီနတ်ဆိုးကိုစိတ်ကူးယဉ်ပြီးတော့အောင်မြင်လာမှာမဟုတ်ဘူးဒီအခုယေရှုပေးတဲ့ instruction ၃ခုကိုလိုက်နာမှပဲထွက်မှာဖြစ်တယ်အဲ့ဒီနတ်ဆိုးကယေရှုကဘာပြောလဲနံပါတ်၁ယုံကြည်ခြင်းရှိရမယ်အာမင်မုံညင်းစိတ်ခံမြလောက်တော့ယုံကြည်ခြင်းရှိတယ်ဆိုရင်တောင်းနေရရွေ့လိမ့်မယ်အဲ့တော့ကျွန်တော်ကနတ်ဆိုးမောင်းထုတ်ခြင်းနဲ့ဆိုပြီးတော့ယုံကြည်ခြင်းမရှိလို့ရမလားမရဘူးအကိုကိုရင်ကယုံကြည်ခြင်းရှိတဲ့သူဖြစ်ဖို့ရအတွက်တည်ဆောက်နေရမယ်။နှုတ်ကပတ်တော်အဖြစ်ယုံကြည်ခြင်းတည်ဆောက်နေရမယ်။ဆူတောင်းခြင်းအဖြစ်ယုံကြည်ခြင်းတည်ဆောက်နေရမယ်။နမနဲ့အနေနဲ့ယေရှုပေးတဲ့ instruction ကပါလေ။အစာရှောင်ရမယ်။နတ်ဆိုးကြီးကြီးတွေသင်အောင်ခြင်းနဲ့ဆိုရင်သင်ဆူတောင်းခြင်းကို upgrade လုပ်ရမယ်။သင်ဆူတောင်းခြင်းကတာမန်နတ်ဆိုးပဲမောင်းထုတ်ခြင်းနဲ့ဆိုတော့အစာမရှောင်လဲရတယ်။ကိစ္စမရှိဘူး။အေးစင်းနေအဝစား okay ဒါပေမဲ့သင်တကူကတော့တိုးလာမှာမဟုတ်ဒါပေမဲ့တကူမှာတိုးလာတိုးပွားလာခြင်းနဲ့ယဉ်သူတွေကိုသင်အောင်မြင်ခြင်းနဲ့ဝိညာဉ်ရနေပေမှာသင်ဟာ general ဖြစ်လာခြင်းနဲ့ hallelujah စစ်သူရဲ့နော်တကယ်စစ်သူကြီးဖြစ်လာခြင်းနဲ့တာမန်စစ်သားပဲမဟုတ်ဘူးနော်ကျွန်တော်တို့ chess ထိုးရဲဆိုရင်သိရမလား pawn လေးတွေရှိရဲပြီးတော့အဲ့မှာဘာရှိလဲ general တွေရှိရဲ king တွေ queen တွေရှိရဲအဲ့မှာကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဒီလိုပဲဖခင်ရဲ့နိုင်ငံတော်မှာလဲဝိညာဉ်ရနေပေမှာလဲဘသူတွေရဲ့ general ဖြစ်လာလဲဆိုရင်အစာရှောင်တဲ့လူဖြစ်လာအာမင်အဲ့တော့ယေရှုကပြောတယ်ဘာလို့မင်းတို့နတ်ဆိုးမမောင်းထုတ်နိုင်လဲအစာမရှောင်လို့ယေရှုကအဲ့ဒီမှာမင်းတို့အစာမရှောင်ဘူးလို့ပြောချင်တာမဟုတ်ဘူးအမြဲတမ်းမှာတပည့်တွေကအစာရှောင်တတ်တဲ့အလေးချင်းမရှိဘူးယေရှုကရှိရယ်ယေရှုက ministry တွေကိုမဝင်ခင်မှာရက်40အစာရှောင်နေဆိုတော့ကျွန်တော်တို့မြင်တွေ့ရတယ်အဲ့တော့ယေရှုကတပည့်တွေကိုနားလဲစေချင်တယ်မင်းတို့တကယ်နတ်ဆိုးတွေကိုအောင်မြင်ချင်တယ်ဆိုရင်မင်းတို့ရဲ့ဆုတောင်းခြင်း level မြင့်မှုလို့အစာရှောင်ပြီးတော့ဆုတောင်းတတ်တဲ့အစင်သွားရမယ်ပြီးတော့နောက်တစ်ခုယေရှုပြောတဲ့အရာပါလေဆုတောင်းခြင်းဆုတောင်းခြင်းအစာရှောင်ခြင်းမှတပါအဲ့ကြည့်ရတာတပည့်တွေကအမြဲတမ်းဆုတောင်းတဲ့အသက်တာမျိုးမရှိအဲ့ဒီမှာဆုမတောင်းလာဘူးလို့ပဲယေရှုဆိုလိုတာမဟုတ်အမြဲတမ်းမှာကောင်းကင်နဲ့ချိတ်ဆက်နေတဲ့အသက်တာမရှိအဲ့တော့ကြောင့်သူတို့ရဲ့ authority ကအရင်နေပါတယ်နတ်ဆိုးလည်းမောင်းထုတ်ကောနတ်ဆိုးကမထွက်ဘူးခက်တီတီပဲပေပြီးတော့အမှနေနေတယ်ဒါပေမဲ့ယေရှုကအမြဲတမ်းနေ့တိုင်းမှာဆူတောင်းတဲ့အသက်တာရှိရတဲ့အတွက်မောင်းထုတ်တဲ့အခါချက်ချင်းထွက်ရတယ်ဟိုကအာမင်ဒီသုံးခုသင်ရဲ့သက်တာမှာယဉ်သူကိုအောင်မြင်ခြင်းနဲ့ဆိုရင်ယုံကြည်ခြင်းအစာရှောင်ခြင်းဆူတောင်းခြင်းအသက်တာကိုတည်ဆောက်ဖို့ရန်အတွက်လိုအပ်တယ်ယေရှုကဒီမှာဒီလိုမပြောပါဘူးဟုတ်လားနတ်ဆိုးကပေပြီးနေနေလားဟာဘာပဲဖြစ်ဖြစ်ကွာထွက်ရင်လည်းထွက်မှာပေါ့မထွက်ရင်လည်းမထွက်ဘူးအဲ့ဒါသူ့သဘောပဲလို့ယေရှုနီးလန်းပေးလားအဲ့လိုနီးလန်းပေးလားမပေးအချို့လူတွေကအဲ့ဒီ mindset ရှိရဲ့နောက်ဆိုသူမထွက်ချင်လဲမထွက်ဘူးလေငါမောင်းထုတ်တိုင်းထွက်တာမှမဟုတ်တာယေရှုအလိုနီးလဲမပေးဘူးမောင်းထုတ်ရင်ထွက်ရမယ်ဒါပေမဲ့ကိုယ့်ဘက်ကနေလေဆူတောင်းခြင်းနဲ့ပြင်ဆင်နေတဲ့အသက်တာဖြစ်ဖို့လိုတယ် hallelujah come on ဒ
devil slayer ဒီ မှာ ယန် သူ ကို တတ် မဲ့ သူ တွေ ရှိ ရယ် အာမင် ဒါဝိဒ် လို လူ တွေ giants တွေ ကို ဖြို ချ မဲ့ သူ တွေ ဒီ ထဲ မှာ ရှိ နေတာ ဖြစ် တယ် အဲ့ဒီ လူ တွေ အတွက် နီးလမ်း ပေး ထား တယ် နီးလမ်း မ ရှိ တာ မဟုတ် ဘူး ယန် သူ ရဲ့ သဘော ပဲ လို့ လည်း မ ပြော ထား ဘူး ယန် သူ အဆက် နေ ခွင့် မ ရှိ ဘူး လို့ ယေရှု ပြော တယ် ဒါပေမဲ့ တင် ဘက် က နေ တော့ suit down ခြင်း နဲ့ ပြင် ဆင် နေ တဲ့ သူ ဖြစ် ဖို့ လို တယ် ယုံကြည် ခြင်း ရှိ ပါ အစာ ရှောင် ခြင်း suit down ခြင်း အသက် တာ ရှိ ပါ ဒါ ဆို ရင် တင် ဝိညာဉ် ရေး နယ် ပယ် မှာ general ဖြစ် လာ လိမ့် မယ် hallelujah amen အဲ့တော့ christian ဖြစ် တဲ့ အခါ မှာ ကျမတို့ က တိုက်ခိုက်မှု တွေ မ ရှိ တော့ တာ မ ဟုတ် ဘူး မိတ်ဆွေ ဖြောင်း မြန် အောင် ဖြစ် နေ ဦး မယ် တိုက်ခိုက်မှု တွေ ပို တော့ များ လာ ဦး မယ် ကျမတို့ ကျမ်းစာ မှာ ဖတ် ကြည့် ရတဲ့ အခါ ဓမ္မ သစ် မှာ ပဲ ကြည့် ဓမ္မ ဟောင်း မှာ ပဲ ကြည့် ဖျား လူ တွေ ဖြစ် လို့ တိုက်ခိုက်မှု တွေ မ ရှိ တော့ ဦး အေးဆေး holiday သွား လိုက် ကြ တော့ vacation မှာ ပဲ နေ လိုက် လို့ တခါ မှ မ ပြော ထား ပါ ဘူး ကျမတို့ ခါလေး ကြာ vacation သွား တာ ကြာ ရင် ဘာ ဖြစ် လာ လဲ ဆို vacation က နေ မ ပြန် ချင် တော့ ကျမတို့ holiday တွေ ပါ သွား တာ ကြာ ဟာ ဒီ နေ့ က အရန် ပျော် ဖို့ ကောင်း တာ ပဲ ဒီ က နေ မ ပြန် ချင် တော့ နောက် တစ်ရက် နှစ် ရက် လောက် ဆက် နေ ချင် တယ် နောက် တစ် ဘက် လောက် ဆက် နေ ချင် တစ် လ လောက် ဆက် နေ ချင် တဲ့ စိတ် တွေ ဖြစ် တယ် ဖြစ် လာ မ ဖြစ် ဘူး လား ဖြစ် ပါ တယ် เนาะ ကျမ လည်း ဖြစ် တယ် ဒါပေမဲ့ ကျမ သဘော ပေါက် တဲ့ အရာ တစ် ခု က ဘာ လဲ ဆို တော့ အဲ့ဒါ vacation ဖြစ် တယ် ဘဝ မ ဟုတ် okay တကယ် real life တွေကို ကျမတို့ ပြန် မို့ လို့ တယ် ဟာ real life မှာ ယန် သူ နဲ့ ကျမတို့ ဟာ ယန် သူ ကို အနိုင် ပိုင်း မို့ ယန် ရွတ် လို့ တယ် အဲ့ကျမတို့ Corinth Orders က ပထမ ဆုံး အခန်းကြီး 16 အငယ် 9 မှာ ကြည့်မယ် ဆို ရင် လည်း မြင် ရ တယ် အကြောင်းမူကား အလွန် ကြီး စွာ သော တကား သည် အစဉ် သင့် ၍ ငါ အား ဖွင့် လျက် ရှိ စီ တား သော သူ အ များ လည်း ရှိ ကြ၏ ဘို့ လို့ ပြော တဲ့ ဘဝ က ဘာ လဲ ငါ တို့ ခွင့် ရေး တကား တွေ အကြီး ကြီး ရှိ တယ် အဲ့မဲ့ တပြိုင် တည်း မှာ ပဲ စီ တား တဲ့ ယန် သူ လည်း အ များ ကြီး ရှိ တယ် အဲ့ ကျမတို့ ရဲ့ သက်တာ ဖြစ် တယ် ကျမတို့ တို့ ဘုရား ခင် ကအောင်မြင်ခြင်းတကားတွေဖွင့်ပေးထားတယ် hallelujah သင်တို့အခွင့်အရေးတကားတွေအများကြီးလာမယ်2021မှာသင်တို့ဘုရားသခင်ကြီးကြီးမားတဲ့အခွင့်အရေးတကားတွေပေးလိုက်မယ်ဒါပေမဲ့ဘသူတွေကပဲအဲ့ဒီတကားတွေဝင်နိုင်မလဲဆိုယန်သူတွေကိုအောင်မြင်တဲ့သူတွေကပဲဝင်သွားနိုင်မှာဖြစ်တယ်အာမင် suit down ပြီးတော့ယန်သူတွေကိုအောင်မြင်တဲ့သူတွေကပဲအဲ့ဒီတကားတွေဝင်နိုင်လိမ့်မယ်ဘာကြောင့်မလို့လဲဆိုတော့ seat တာတဲ့လူကတော့ရှိမှာပဲအခွင့်အရေးတကားဘုရားဖွင့်ပေးရင်ယန်သူကလည်းလာပြီးတော့ယုံကြည်သူကို seat တာတက်တယ်မမေ့ပါနဲ့ယန်သူတွေကအလိုလိုနေရင်းနဲ့ဖယ်ပေးမယ်လို့ကျမ်းစာမှာမပြောထားဘူးအဲ့ဒီယန်သူတွေကိုဆူတောင်းခြင်းနဲ့ဖယ်ရှားရမယ်အစာရှောင်ခြင်းနဲ့တိုက်ထုတ်ရမယ်ဝိညာဉ်တိုက်ပွဲဝင်ရမယ်ဓမ္မဟောင်းမှာလည်းဟေရှာအနာဂတိကျမ်းခန်းကြီး43အငယ်1နှစ်မှာဒီလိုပြောတယ်ဖတ်ရအောင်တူတူကွာအိုးယာကုပ်မျိုးဣသရေလအနွယ်တင့်ကုန်ဖန်ဆင်းပြုပြင်တော်မူသောသာရဖျားမိန်တော်မူသည်ကမစိုးရိမ်နဲ့တင့်ကုန်ကယွေးနှုတ်ပြီငါနာမဖြင့်ပေ့ပြီသင်ကိုငါဆိုင်ဟောဒါဖရားရဲ့ဂတိတော်တွေဖြစ်တယ်ဘလောက်ကောင်းတဲ့ဂတိတော်လဲအတူရှိမယ်မစိုးရိမ်နဲ့ငါနာမနဲ့သင်ဟာတမုတ်ချင်းခံရတယ်ငါသင်ကိုရွေးကောက်ထားတယ်ဝေါဟူနော်တတူကို wonderful ဖြစ်တဲ့နော် promises တွေပဲဒါမဲ့မိတ်ဆွေသိလားအဲ့နောက်မှာလာတဲ့ဇာတ်တော်ဗာလေသင်ကိုသင်သည်ရေကိုလျှောက်သွားသောအခါသင်နဲ့ငါအတူရှိမြစ်တို့ကိုလျှောက်သွားသောအခါမနစ်မွန်းရမီးကိုချင်းသောအခါလည်းမလောင်ရမီးလျံမညိရသဘောရပါလေသင်ဟာမီးတွေကိုဖြတ်ရမယ်ဆိုတဲ့သဘောဖြစ်တယ်အဲ့ဒါတော့ tomorrow one မသားနိုင်ဘူးနော်အပေါ်ကတရင်းငောင်းနေကြတော့ tomorrow ပြိုလိုက်တာကိုရိုနာမနဲ့သမုတ်ချင်းခံရတယ်ရွေးကောက်ချင်းခံရတယ်ဟာဖျားသခင်ရဲ့နော်လူဖြစ်တယ်ဖျားနဲ့ဆိုင်နေအတူတူရှိမယ်သိကောင်းတာပဲကိုရောဒါပေမဲ့ဖျားနဲ့အတူတူပါမှရှိမှာတယ်လေမိင်းထဲမှာရှိမှာစီတားမဲ့ရရှိလားယန်သူတွေရှိလားရှိတယ်ဒါပေမဲ့မိတ်ဆွေဝမ်းမြောက်စရာတည်းရပါလေဆိုတော့အဲ့ထဲမှာကျမတို့မနစ်မွန်းရအဲ့ထဲမှာကျမတို့မလောင်သွားရဘူးအဲ့ထဲမှာကျမတို့ဘဒုံးမမပြည့်စည်ရဘာကြောင့်လဲဆိုတော့ဆူတောင်းခြင်းအဖြစ်ဖခင်သခင်တကူတော်ကမဆပ်ပေးပြီးတော့အောင်မြင်ခြင်းခွင့်ရမှာဖြစ်တယ်ကျမတို့ဒီယန်သူနဲ့ဆုံတွေ့ရတာဒီဖခင်သခင်အောင်မြင်ခြင်းပေးခြင်းလို့ဒါကြောင့်ခရစ်ယာန်တယောက်အနေနဲ့တိုက်ပွဲတွေကိုဘယ်တော့မှရှောင်လို့မရဘူးကျမတို့တတိုက်ပွဲတွေရှိနေတယ်ဆိုတော့ဓမ္မဟောင်းမှာရောဓမ္မသစ်မှာရောကျမတို့မြင်တွေ့ရတယ်။ယန်သူဟာအလက်နဲ့မချသည်။ Okay? သူတတ်နိုင်သမျှနီလန်တိုင်းတင့်ကိုဖျက်ဆီးဖို့သူစ조사အောင်ပါပဲ။အထူးသဖြင့်ပြည်တနာတွေကိုတင်မနိုင်နိုင်တော့ဘူးလို့မြင်စေတယ်သူကဒီပြဿနာနေစားရိုက်စမတိုက်နေတော့မင်းလည်းရှို့လိုက်တော့မင်းခွန်အားနဲ့ဖြစ်မှာမဟုတ်ဘူးမင်းဘလို့လို့လုံနိုင်ပါလေလို့ကျမကို तू ကတွေးစီချင်တယ်ဒါပေမဲ့ no ဖျားလူတွေကလို့တွေးစီရအောင်မရှိဖျားလူတွေကဆူတောင်းခြင်းအဖြစ်ဖျားတကယ်အတူပါရှိခြင်းမျက်မှောက်တော်ကိုယုံကြည်ခြင်းအဖြစ်အစာရှောင်ခြင်းအဖြစ်အဲ့ဒီအခြေအနေတွေကိုတွန်းလှန်มาဖြစ်တယ်
အာမင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး5အငယ်5မှာပြောတယ်ဘုရားသခင်သားဖြစ်သောဒူမီဒီကလောကကိုအောင်တက်၏လောကကိုအောင်ခြင်းအကြောင်းမူမကငါတို့၏ယုံကြည်ခြင်းပေ၏ကျမတို့ဒီလောကကိုအောင်မြင်လိမ့်မယ်ဘာအဖြစ်လဲယုံကြည်ခြင်းအဖြစ်အဲ့တော့ကျမတို့ရှုံးနေစရာအကြောင်းမရှိဘူးယန္တူတွေနဲ့တော့ကြုံရလိမ့်မယ်ဒါပေမဲ့ကျမတို့ကရှုံးနေမယ့်သူတွေမဟုတ်ဘူးယုံကြည်ခြင်းနဲ့ဆုတောင်းခြင်းအဖြစ်အောင်မြင်မှာဖြစ်တယ်အမေပြဒနာတွေကြုံတဲ့အခါမှာညီးတွားနေမယ်အမလီသေးပါပြီအမလီသွားပါပြီအမလီဒုက္ခပါပဲအမလီစိတ်ညစ်လိုက်တာအဲ့ဒီအမလီဆိုတဲ့အရာနဲ့တွဲထားတဲ့ဇာတ်ကြီးကကျမတို့လွတ်မြောက်ခြင်းပေးမှာမဟုတ်ယေရှုနာမ၌အောင်မြင်ပြီယေရှုနာမ၌ထွက်သွားယေရှုနာမ၌အမိန့်ပေးတယ်ဆိုတဲ့ဇာတ်ကြီးကတင့်ကိုအောင်မြင်စေမှာဖြစ်တယ်အဲ့တော့ change တင့်ကျမတင့်နဲ့ကျမတို့ပြောင်းလဲရမယ်ဘာတွေပြောမှာလဲဘလို့ရင်ဆိုင်မှာလဲဘလို့မျိုးတိုက်ခိုက်မှာလဲဆိုရဲရကျမတို့ပြင်ဆင်ပြီးတော့ပြောင်းလဲဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျမတို့ထားရမယ်ဖျားကိုယ်တိုင်ထားဖို့ရန်အတွက်ဖျားလူတွေထားရမယ်ကျမနဲ့တို့ပြောအောင်ဖျားကိုယ်တိုင်ထားဖို့ရန်အတွက်ဖျားလူတွေထားရမယ်ဖယားလူတွေထပြီးတော့ suit down ရမယ်ဖျားလူတွေထပြီးတော့အမိန်ပေးရမယ်ဖျားလူတွေကောင်းငင်နဲ့ချိတ်ဆက်ဖို့ရန်အတွက်လိုအပ်တယ်အာမင်အဲဆူတောင်းခြင်းတကောနံပါတ်1ကပါလေရန်သူတွေကိုမောင်းထုတ်ဖို့ရန်အတွက်နံပါတ်2အနေနဲ့ဆူတောင်းခြင်းဟာကောင်းကင်ကိုလှုပ်ရှားစေကျမတို့ဆူတောင်းတဲ့အခါမှာကျမတို့ရဲ့လိုအပ်ချက်တွေကိုပဲဖခင်ကိုပြောယုံမကပါဘူးကျမတို့ဆူတောင်းတဲ့အခါမှာလိုအပ်တဲ့အရာတွေကိုဖခင်ကသိပြီးသားလို့မသက်ခန်းကြီး6ငွေ32မှာပြောတယ်သူသိပြီးသားဖြစ်တယ်သင်ဘာလိုလဲဆိုတာသင်မပြောခင်ကပင်လည်းသိတယ်အဲ့ကျမတို့ဒီဆူတောင်းတဲ့အခါမှာလိုအပ်ချက်ကိုပဲပြောတာမဟုတ်ဘဲနဲ့ကျမတို့ဖရာသခင်ရဲ့လှုပ်ရှားပေးခြင်းကိုတောင်းဆိုရမှာဖြစ်တယ်ကိုရောကျွန်တော်အိမ်တစ်လုံးလောက်လိုတယ်အဲ့ဒါပဲမပြောနဲ့ဖရာကိုဘယ်လိုလှုပ်ရှားစေချင်လဲအဲ့ဒီအတွက်တောင်းဆိုရမှာအာမင်အဲ့ agent ကသင်တို့လိုတာတွေမပြောနဲ့ငါတိပြီးသားလို့ပြောတဲ့ခါမှာဖခင်နင်စုမတောင်းနဲ့တော့လို့ပြောတာမဟုတ်ဘူးเนาะအချို့ယုံကြည်သူတွေကလည်းအဲ့လိုလွဲမှားဆိုတာမြင်တတ်တဲ့အဖွဲ့တွေရှိတယ်ဖခင်ကပြောတယ်တဲ့ငါမအားဘူးတဲ့နင်တို့အရန်လိုတာတွေမပြောနဲ့ငါတိပြီးသားတဲ့เนาะအဲ့လိုမျိုးပြောတာမဟုတ်ဘူးเนาะဒီကျမ်းစာရဲ့ဆိုလိုရင်းကဘာလဲဆိုတော့အဲ့လိုမျိုးသားယေရှုကဆိုလိုတယ်ဆိုနောက်ကျမ်းစာတွေနဲ့မင်းနေနေရလွဲကုန်ပြီနော်နောက်ကျမ်းစာတွေမှာဆူတောင်းပါလို့ယေရှုကပြောထားတာဖြစ်တဲ့အတွက်အဘိဓမ္မာတွေလွဲကုန်ပြီအယေရှုကဒီမှာသင်တို့လိုတာကိုသိပြီးသားလို့ပြောတဲ့ခါမှာဆူမတောင်းနဲ့လို့ပြောတာမဟုတ်လိုတာပဲမပြောနဲ့ဘာလို့ပေးစေခြင်းလဲဆိုတာပြောဖို့လိုတယ်ကောင်းခင်ကိုဘလို့လှုပ်ရှားစေခြင်းလဲတဲ့အာမင် you are the commander သင်ဒီဝိညာဉ်ရဲ့နေပေမှာစစ်သူကြီးဖြစ်တယ်စစ်သူကြီးဆိုတာပါအမိန်ပေးတယ်သူကဘယ်သူတွေဘလို့တွားပါဘလို့လှုပ်ရှားပါဘလို့မျိုးစစ်ဗျူဟာနဲ့တိုက်မယ်ဘလို့ညံ့မနဲ့ထိုးခွင်းမယ်ဆိုတဲ့အရာတွေကိုကမန်းလုပ်တော်သူဖြစ်တယ်အမိန်ပေးတော်သူအချို့ဘတို့ကောင်းကင်ကိုဒီနေ့ဘာလို့ဖို့လို့လဲဆိုရင်လှုပ်ရှားစီတဲ့သူဖြစ်ဖို့လို့တယ်နှိုးစော်တဲ့သူဖြစ်ဖို့လို့တယ်အာမင်ကျမတို့ကကောင်းကင်ရဲ့လှုပ်ရှားပေးခြင်းကိုလိုအပ်တယ်ကောင်းကင်ရဲ့အကူအညီမပါဘဲနဲ့ဘာမှကျမတို့ကလုပ်လို့မရဖျားသခင်အသုံးပြုတဲ့လူတွေတောင်ဒါဝိတ်တို့ပိုးလူတို့တောင်မှကောင်းကင်ရဲ့အကူအညီကိုတောင်းပြီးတော့သူတို့ဟာစစ်တိုက်တယ်ပိုးလူဆိုလေကောင်းကင်ရဲ့အကူအညီနဲ့နှုတ်ကပတ်တော်ဟောပြောတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်တမန်တော်ဝတ္ထုအခန်းကြီး26အငယ်22 23မှာတို့ရရင်ဖျားသခင်မဆတော်မူသောကျေးဇူးတော်ကိုကျွန်ုပ်ခံရ၍ယခုတိုင်အောင်ရှိနေပါ၏ခရစ်တော်သည်အသေးသက်ခြင်းကိုခံရမည်ဟု၍၎င်းတေခြင်းမှအူထားမြောက်၍ယူဒအမျိုးသားတပါးအမျိုးသားတို့အားအလင်းပေးမည်ဟု၍၎င်းမောရှေမှစသောပရောဖက်များဟောပြောသောစကားသည်ထက်ကျွန်ုပ်သည်မလွန်မဲ့လူအချင်းငယ်တို့အားတတ်သိခံလျက်နေပါသည်ဟုလျှောက်လေအပေါ်လို့ပြောကျွန်တော်ကဧဝံဂေလိကိုယိုးရှင်းစွာဟောပါတယ်ကျွန်တော်သူများဟောသလိုဟောပါတယ်ဒါပေမဲ့ကျွန်တော်ရဲ့အသက်တာမှာဖျားရဲ့ကျေးဇူးတော်အတူပါတယ်တဘောကပါလေဖရာသခင်ရဲ့ကောင်းကင်ရဲ့လှုပ်ရှားခြင်းဗိတ်သိမ့်ခြင်းတို့နဲ့အတူပါတယ်ကျမတို့သူများနဲ့အတူတူအလုပ်လုပ်ပေမဲ့သင်ဟာဆူတောင်းနေသူဖြစ်တယ်ကောင်းကင်ရဲ့ဖွင့်လှစ်ခြင်းကောင်းကင်ရဲ့လှုပ်ရှားခြင်းတန့်ပေါ်မှာရှိရဆိုသူများနဲ့မတူတဲ့ရလက်တွေရလိမ့်မယ်ပေါလုဟာဘယ်လိုမျိုးရလက်တွေရခဲ့လဲဆိုအားလုံးလည်းသိပါတယ်ကျမ်းစာမှာစာဆောင်အများဆုံးရေးတာသူဖြစ်လာတယ်ကမ္ဘာရဲ့သာသနာကိုထိုးဖောက်နိုင်သောပုဂ္ဂိုလ်ဖြစ်လာတယ်သာသနာပြုတွေများစွာကိုဝိညာဉ်ဖခင်အဖြစ်ပြုစုပေးတော်သူတယောက်ဖြစ်ခဲ့တယ်ဒါဒီအားလုံးရဲ့နတ်ကွယ်လူဝတ်ချက်ကဘာလဲအမြဲတမ်းမှသူဟာဆူတောင်းနေတယ်တနည်းအားမဆိုဒီလိုပြောရဲသင်တို့ရှိသမျှထက်ငါအခြားသောဘာသာစကားနဲ့ပို့ပြီးတော့ဆူတောင်းတယ်တဘောကဘာလဲသူများဆူတောင်းတာထက်သူပို့တောင်းတယ်
သူများအခြားသောဘာသာစကားနဲ့ဆူတောင်းတာထက်သူပိုတောင်းတယ်အဲ့ဒီအတွက်ကြောင့်မလို့သူ့ရဲ့လုံနေအခါမှာသူများနဲ့မတူတဲ့ရလက်တွေကိုသူကရလာတယ်အာမင်ဆာလန်တရာ29ငယ်1မှာလဲထာဝရဘုရားသည်အိမ်ကိုစောက်တော်မမူလင်စောက်တော်မူသောသူတို့သည်အချင်းဤလှုပ်ဆောင်ကြ၏ဆူမတောင်းမဲနဲ့လှုပ်တဲ့လူတွေကအချင်းဤပဲဖြစ်တယ်ထာဝရဘုရားသည်မြို့ကိုစောက်တော်မမူလင်ကင်းဆောင်တို့သည်အချင်းဤစောင့်ကြ၏အကျွန်မတို့အလုပ်တွေလှုပ်တာအရန်ကောင်းပါတယ်ဒါပေမဲ့အလုပ်လှုပ်တာထက်ပိုဆူတောင်းမှုရန်အတွက်လိုတယ်ဘုရားသခင်ကောင်းခင်မလှုပ်ရှားဘူးဆိုရင်မြေကြီးမှာဘာလို့လှုပ်ထူးကြလာမှာမဟုတ်ကောင်းကင်လှုပ်ရှားမှာပဲမြေကြီးပေါ်မှာနည်းနည်းလှုပ်ရင်တော့များများထိရောက်မှုရှိမှာဖြစ်တယ်အာမင် Come on spiritual man and woman ဝိညာဉ်ရေးရလူတွေဒီမှာဘယ်နှယောက်ရှိလဲကိုယ့်ကိုယ်ဝိညာဉ်လူဆိုတာဘယ်နှယောက်သိလဲတဲ့ဇာတိလူပဲမဟုတ်ဘူးဇာတိလူတွေလိုပဲအလုပ်စ조사ပြီးလှုပ်လို့လှုပ်ယုံနဲ့မရဇာတိလူတွေကပညာနဲ့조사အားထုတ်မှုနဲ့တွားတယ်ကျမတို့ကပညာနဲ့조사အားထုတ်မှုအပြင်ဝိညာဉ်ရေးရနေပေမှာဆူတောင်းခြင်းမှာပေါင်းထည့်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယဒါမှပဲသင်ရဲ့လှုပ်ဆောင်မှုတွေမှာတာပြည့်ကြီးမားတဲ့ထီရောက်မှုရှိမှာဘာဖြစ်လို့လဲယန်သူဟာရှိနေတဲ့အတွက်ကြောင့်ယန်သူဟာမမြင်ရတဲ့ယန်သူဖြစ်တယ်မြင်ရတဲ့နေပေကယန်သူမဟုတ်ဝိညာဉ်ရေးရနေပေကယန်သူဖြစ်တဲ့အတွက်သူ့ကိုအောင်မြင်ဖို့ရန်ဝိညာဉ်ရေးရနေပေမှာဆူတောင်းဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။အာမင်။ယန်သူတွေကိုအမြဲတမ်းအောင်မြင်လေးရှိတဲ့ဒါဝိဒ်ကိုယ်တိုင်ကပြောလေးဆိုဆာလံ60အငယ်17 12မှာဒုက္ခနဲ့ကင်းလွတ်စေခြင်းကမဆရုံမူပါလူတို့သည်ရဲရင်ခြင်းကဲ့တင်ခြင်းကမတက်နိုင်ကြပါဖျားသခင်အဖင်ငါတို့သည်ရဲရင်စွာပြုတ်ကြမည်ငါတို့၏ယန်သူများကိုကိုယ်တော်တိုင်နင်းတော်မူပြီအာမင်အဲ့ဒုက္ခနဲ့ကင်းလွတ်ခြင်းမဆပါဆိုတော့ဘုသူပြောရလဲကောင်းကင်ကိုပြောတာတကယ်တော့ဒါဝိဒ်ကစစ်တိုက်နိုင်တဲ့စစ်သူကြီးပဲသူဘာကြောင့်မလို့ကောင်းကင်ရဲ့အကူအညီကိုတောင်းစီရလို့မလဲသူသိတယ်သူတိုက်နေတဲ့ယန်သူဟာမြင်ရတဲ့နေပဲယန်သူပဲမကောက်ဝိညာဉ်ရနေပဲယန်သူတွေဖြစ်တယ် Come on spiritual men and women ဝိညာဉ်လူတွေထပါကိုယ့်ရဲ့မျက်စိကိုဖွင့်ပြီးတော့ကြည့်ဖို့လိုအပ်ပြီဖြစ်တယ်ကျမတို့တိုက်နေတဲ့ယန်သူကမြင်ရတဲ့နေပဲယန်သူပဲမဟုတ်ဘူးမမြင်ရတဲ့နေပဲယန်သူဖြစ်တယ်ဒါကြောင့်မလို့ဘာလဲသူကဘာပြောလဲဆိုလို့ရှိရင်ဆူတောင်းတယ်ဖျားသခင်သည်ငါတို့အတွက်ရဲရင်စွာထမယ်ဖျားသခင်ငါတို့ဘက်ကနေလှုပ်ရှားဖို့လိုတယ်ဖျားသခင်ငါတို့ဘက်ကနေမတ်တည့်ရဖို့ရန်အတွက်လိုတယ်ဖျားသခင်ကောင်းကြီးမင်္ဂလာငါတို့လိုတယ်ဖျားရဲ့ကျေးဇူးတော်ငါတို့လိုတယ်ဖျားရဲ့မျက်နှာသာငါတို့လိုတယ်ဖျားရဲ့တကိုးတော်ငါတို့လိုတယ်အဲ့ဒီအတွက်ကြောင့်မလို့ဆူတောင်းတယ်ဖျားသခင်လာပါကျွန်တော်တို့ရှေ့ကနေကြွပါ Let God arise ဖျားသခင်ထတော်မူပါ Shakara bayan de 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 ကျွန်တော်တို့ဆူတောင်းဖို့ရန်အတွက်လိုအပ်တယ်အာမင်လူချို့တွေကပြောမယ်အမင်းတောင်းစရာမလိုပါဘူးကွာငါတို့တော့မတောင်းမဲလို့နေအစဉ်ပြေနေရပဲပြန်ပြောလိုက်ပါငါမင်းတို့လိုပဲရလက်လိုချင်တာမဟုတ်ဒီထက်တာပြီးကြီးမားတဲ့ရလက်လိုချင်တာဖြစ်တော့ငါဆူတောင်းနေတာဖြစ်တယ်အာမင်အာမင်မိတ်ဆွေဆူတောင်းတဲ့လူနဲ့မတောင်းတဲ့လူဟာအနာဂတ်မှာကွာသွားလိမ့်မယ်အခုလက်ရှိချိန်မှာတော့ကြွားခြင်းမှကြွားလိမ့်မယ်ဒါပေမဲ့အနာဂတ်မှာအောင်မြင်မှုတွေကြွားသွားလိမ့်မယ်ဖခင်ရဲ့မျက်နှာသားတွေကြွားသွားလိမ့်မယ်အာမင်တတိယအနေနဲ့တတိယအနေနဲ့ဘာကြောင့်မလို့ကျမတို့ဆူတောင်းရမလဲဆိုတော့ဆူတောင်းခြင်းကကျမတို့ရဲ့အတ္တတာဖခင်ရဲ့ဂယုဏတော့တက်ရောက်စေတာဖြစ်တယ်ဘယ်နည်းအောင်ဟာဂယုဏတော့လို့လဲကျမတို့အားလုံးလို့တယ်ဟုတ်လားကျမတို့အားလုံးလို့တယ်ကျမတို့ဟာဖယားရဲ့ဂယုဏတော့မရှိရင်အသက်ရှင်လို့မရတဲ့သူတွေဖြစ်တယ်ဂယုဏတော့ဟာဖယားသခင်ပေးတဲ့သူ့လူတွေကိုပေးတဲ့အကောင်းဆုံးလက်ဆောင်ဂယုဏတော့မရှိရင်ခွင့်လွှတ်ခြင်းမရှိဂယုဏတော့မရှိရင်ကျမ်းမာခြင်းမရှိဂယုဏတော့မရှိရင်အောင်မြင်ခြင်းဆိုတာလည်းမရှိနိုင်ဒီနေ့ခံစားရတဲ့ကောင်းကြီးအားလုံးဟာဖယားရဲ့တနာခြင်းဂယုဏတော့ကြောင့်ဒါပေမဲ့ဂယုဏတော့ကဘေးကနေစီးစင်းလဲသိလားဆူတောင်းခြင်းတွေကနေစီးစင်းတယ်ပြောပါခယုနာတော်ဒီဆူတောင်းခြင်းကနေစီးစင်းတယ်ကျမတို့ကအမားနဲ့မကင်းတဲ့လူတွေပါကျမတို့ရဲ့အမားဟာကျမတို့ရဲ့အပြစ်ဟာကျမတို့ကိုပြန်ပြီးတော့အမင်္ဂလာဖြစ်စေတတ်တယ်ဒီခါလေးမှာကျမတို့ဆိုင်ပြိုင်တိုက်လှန်ရတာယန်သူမဟုတ်ကျမတို့ရဲ့အပြစ်တွေနဲ့ကိုယ့်ရဲ့အမားတွေနဲ့ပြန်ပြီးတော့ဆိုင်ပြိုင်တိုက်လှန်ရတဲ့သူတွေရှိတယ်ယုံကန်နေရတဲ့ struggle တွေအထဲတွေမှာယုံကန်နေရတဲ့အရာတွေကကိုယ့်ရဲ့အပြစ်နဲ့အမှားတွေဖြစ်နေ။အဲ့လိုမျိုးအချိန်မှာကျမတို့လိုအပ်တာပါလေသိလား။ဖခင်ရဲ့ဂယုဏတော်ဖခင်ရဲ့ခွင့်လွှတ်ပေးခြင်းကျမတို့ရဲ့အမှားကြောင့်ဖြစ်ပါစေ။တခါတည်းမှာလည်းကျမတို့ရဲ့ဘိုးဘေးတွေရဲ့အမှားကြောင့်ဘယ်နှယောက်တည်လဲ generational curse ဆိုတာချိန်ချင်းအမင်္ဂလာဟာမျိုးဆက်လိုက်တတ်တယ်
ဘိုးဘေးတွေရဲ့အဖြစ်ကသားသမီးတွေအပေါ်မှာလေးပါလာတာဖြစ်တယ်ဘိုးဘေးတွေဖျားစကားနားမထောင်ဘိုးဘေးတွေအဖြစ်ကိုကျူးလွန်နေဆိုရင်အဲ့ဒီကျူးလွန်ခြင်းအခါကသူတို့ပဲရိတ်သိမ်းရုံမကောက်သူတို့သားမီးတွေထိပါလာတယ်ဆိုတာမြင်ရတယ်ဒါက DNA သွေးရဲ့အံ့ဩဖွယ်ကောင်းခြင်းအရာတစ်ခုဖြစ်တယ်သွေးရဲ့အံ့ဩစရာကောင်းခြင်းသွေးထဲမှာ DNA ပါတယ်အဲ့ဒီ DNA ကပါသွားတယ်ဒါကြောင့်မလို့ကျမတို့သွားစစ်လိုက်လို့ရှင်ဟုတ်လားဆေးရုံတွေမှာစစ်ဒါငါသားလားငါသမီးလားဆိုတော့ဘာနဲ့သွားစစ်ရလဲသွေးရနေ DNA ကိုစစ်ရတာဖြစ်တယ် DNA စစ်လိုက်တဲ့အခါမှာကိုသားသမီးဆိုတန်းတိတယ်ဖခင်ကအဲ့လိုမျိုးကျမတို့ဖန်ဆင်းထားတယ် DNA တော့မပါသွားတယ်ဆိုရင်ဂျန်နဲ့အရာတွေလည်းပါသွားတယ်ဆိုတော့ကျမတို့တွေ့ရတယ်ဒါကြောင့်မလို့ကျမတို့ genetic ဖြစ်တဲ့เนาะဒီယောဂါတွေ genetic diseases တွေဥပမာဆိုပါစို့နှလုံးယောဂါအမေမာလဲနှလုံးရောဂါရှိသားမာလဲနှလုံးရောဂါရှိဖို့တော့အလားလာများတယ်နော်အကယ်လို့ဒီစီချိုသွေးချိုယောဂါတွေလဲအဖေမေအဖိုးဖွားမှာရှင်ပြန်ဖြစ်တာတွေကင်ဆာတွေဟာလာစသဖြင့်ယောဂါတွေကဘာဖြစ်လဲကူးဆက်တယ်နောက်မျိုးဆက်ကိုပါသွားစေတယ်ဒါတွေကိုကြည့်ချင်းအဖြစ် generational curse ဆိုတာတကယ်ရှိရဲဆိုတာကျွန်တော်တို့တွေ့ရဆင်းရဲခြင်းတွေဘိုးဘွားဖေမေမာလဲဆင်းရဲတယ်ဆဲဖို့တဖို့မပေးဘူးဖျားသခင်ရဲ့ညီအမတွေကိုပုံကံပြီးအသက်ရှင်တယ်အဲ့ဒီခါမှာဘာဖြစ်လဲသားသမီးတွေလည်းဆင်းရဲတယ်ဘလို့မှမလွတ်မြောက်နိုင်ပတ်စံရတယ်အချောင်းမျိုးမျိုးနဲ့ကုန်သွားတယ်မလောက်ငါမကြွေဝနိုင်တလောက်ကတလောက်ပဲဖြစ်နေဘာလဲအဲ့ဒါ generational curse ဖြစ်တယ်ရှုံးနေတယ်အဖေမေရှုံးနေတယ်အဖိုးဖွားတွေရှုံးနေတယ်ဘဒုံမနမေမကြည့်ဘဒုံမမအောင်မြင်ဘူးအဲ့ဒီခါမှာအဲ့ဒီ curse ကကုသားသမီးတွေပုံမှာလည်းတက်ရောက်ဘာလို့လို့မထူချောင်းဖြစ်အဲ့ဒါအမင်္ဂလာချင်းချင်းအမင်္ဂလာအပြစ်ကြောင့်မို့လို့ဘိုးဘွားတွေရဲ့အပြစ်ကြောင့်ပါလာတဲ့အမင်္ဂလာအိမ်အောင်ကွေးခြင်းနေအိမ်အောင်ဆက်များခြင်းနေဒါတွေလည်းအမင်္ဂလာတွေဖြစ်တယ်ပြီးတော့ဗီဇလိုက်တဲ့ယောဂါတွေဒါတွေလည်းအမင်္ဂလာအဲ့ဒါတွေတွေကနေကျမတို့ပြုမိတဲ့အပြစ်ကြောင့်ဖြစ်ပါစေဘိုးဘေးတွေရဲ့အပြစ်ကြောင့်ဖြစ်ပါစေကျမတို့ဒီခွင့်လွှတ်ခြင်းလိုအပ်နေတယ်ကျမတို့ဒီလွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်။ဒါပေမဲ့ဘေးရာကကျမတို့လွတ်မြောက်စေလေသိလား။ဆူတောင်းခြင်းကကျမတို့လွတ်မြောက်စေ။အကယ်လို့သိရတတ်တာတွေမှာဖျားရှိမှာဂရုနာတော်အတွက်သင်ဆူမတောင်းဖူးသေးဘူးဆိုယနေ့တောင်းရမယ့်အချိန်ဖြစ်တယ်။ဖျားသခင်ကျွန်တော်ကျမရဲ့ဘိုးဘေးတွေပြုမိခဲ့တဲ့အပြစ်များခွင့်လွှတ်တော်မူပါ။အကယ်လို့မိတ်ဆွေတောင်းပြီးသွားပြီဆိုတဲ့ကိစ္စမရှိဘူး။ဒါပေမဲ့သင်မတောင်းရသေးဘူး။ဘိုးဘေးတွေရဲ့အပြစ်တွေကိုသင်ဝင်ချတောင်းပန်ခြင်းသိချာမပြုရသေးဘူး။ကိုယ်တိုင်လည်းနောင်တမရသေးဘူးအဲ့ဒီအပြစ်တွေနဲ့ပတ်သက်ပြီးတော့ကိုယ်တိုင်ဆက်လုံနေတယ်ကျမခုနကပြောသလိုပေါ့ဖြစ်နေတာတွေတော့မြင်နေဒါပေမဲ့လက်ပိုက်ပဲကြည့်နေတယ်ဆိုလို့ထူးခြားလာမှာမဟုတ်ဆူတောင်းခြင်းနဲ့တိုးဝင်ဖို့ရန်အတွက်လိုတယ် you have to be seriously prayed နောက်တကယ်ကိုရွေးချက်ရှိရှိဆူတောင်းဖို့လိုတယ်ဝင်ချတောင်းမှာမဟုတ်လို့ကိုရောခွင့်လွတ်ပါကိုရောတနာပါကျမတို့ရဲ့အပြစ်တွေဝင်ချတောင်းမှာမဟုတ်လို့ကိုပြစ်တွေဝင်ချတောင်းမယ်ဆိုဖျားတကယ်ကျမတို့ကိုခွင့်လွှတ်မယ်ဒူးစရိုက်ရှိသမျှနဲ့ကင်းစင်စင်နဲ့ဂတိပေးထားတယ်အာမင်အဲ့တော့ကျမတို့ဂယုနာတော်တက်ရောက်ဖို့ရန်အတွက်ဘာလုပ်ရမလဲဆုတောင်းရမယ်ဂယုနာတော်တွေဘယ်သူတွေခံစားရမလဲဆိုတော့ရာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး9အငယ်14မှာပြောပါတယ်ငါနာမဖြစ်သမုတ်တော်ငါလူတို့သည်ကိုယ်ကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆူတောင်းပတနာပြု၍အာရမလန်းကိုလွှဲရှောင်လျက်ငါသည်ကောင်းငင်ဘုံ၌နားထောင်မိသူတို့အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမိဟာလေလုယာသူလူတွေဘာလို့ရမယ်လဲလေနှိမ်ချပြီးတော့အပြစ်တွေကိုဝန်ချတောင်းမယ်အာရမလန်းကိုလွှဲရှောင်မယ်ဆိုရင်အပြစ်ဖြေပေးမယ်ဂယုနာပြမယ်လို့ဖခင်ကပြောတယ်အာမင်ဆူတောင်းခြင်းတော့ဘယ်နှယောက်ယေရှုတော်ချီးမွမ်းလဲကျမတို့ရဲ့အသက်တာရဲ့အသက်တွေယုံကံနေရတဲ့ဒီအပြစ်တွေယုံကံနေရတဲ့အမင်္ဂလာတွေကနေပြီးတော့လွတ်မြောက်ဖို့ရန်အတွက်ဖခင်ကကျမတို့သူ့ရဲ့ရှေ့ကိုလာဖို့လမ်းကိုပြင်ဆင်ပေးတယ်ယေရှုခရစ်တော်အဖင်ထိုလမ်းဟာပွင့်သွားပြီယေရှုခရစ်တော်အဖင်ထိုအမင်္ဂလာတွေကလွတ်မြောက်ခွင့်ရပြီဒါမှဆူတောင်းဖို့လိုတယ်ကိုယ့်ရဲ့ဘက်ကနေပြီးတော့နှိမ်ချခြင်းနဲ့ဖခင်မျက်နာကိုရှာပြီးအာဓမလမ်းကိုလွှဲရှောင်ပြီးတော့လာဖို့ရန်အတွက်လိုတယ် Come on ဒီနေ့မှလူတွေအများကြီးဂယုနာတော်ခံစားကြရမယ်လူတွေအများကြီးလွတ်မြောက်ကြမယ်ဖခင်ရဲ့လွတ်မြောက်ခြင်းယေရှုတော်ဒီလူတွေအများကြီးပေါ်မှာတက်ရောက်မှာဖြစ်တယ်စတင်ဆူတောင်းမှာ
ဖယားသခင်သည်အပြစ်ကိုခြိနှောင်ခြင်းနဲ့ဖယားမဟုတ်ပါဂယုနာတော့ပြခြင်းနဲ့ဖယားဖြစ်တယ်ရှင်မသက်ခရစ်ဝင်ခန်းကြီးကိုအငယ်73မှာဒီလိုပြောတယ်ရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂယုနာအကျင့်ကိုငါနှစ်သက်ဤဟူသောစံစကားကိုနားလေစေခြင်းကသင်တို့တွား၍သင်ကြလော့ဖြောင့်မတ်သောသူတို့ကိုနောင်တရစေခြင်းကငါလာသည်မဟုတ်ဆိုးသောသူတို့ကိုခိုခြင်းကငါလာသည်ဟုမိန့်တော်မူ၏အာမင်ဘာရီယုံကန်နေရလဲဆိုးတဲ့တတ်တာမှာသင်ရှိနေလားဖယားကံပြောတယ်ငါသင်ကိုခေါ်ဖို့ရန်တွက်လာတယ်ငါဟာဂယုနာပြခြင်းနဲ့ဖယားဖြစ်တယ်ဂယုနာအကျင့်ကိုတာ၍နှစ်သက်တယ်ဖယားကံတရားစီရင်ခြင်းနာထက်ဂယုနာပြခြင်းနဲ့ကျမတို့နောင်တနဲ့ပြန်လာမယ်ဆိုရင်သူစီကိုဆူတောင်းခြင်းနဲ့ချင်းကပ်လာမယ်ဆိုရင်ကျေးဇူးတော်ပလင်တော်ခြေရင်းကိုရဲဝံ့စွာနဲ့ဆူတောင်းခြင်းနဲ့ချင်းကပ်လာမယ်ဆိုရင်သင်ရဲ့အပြစ်တွေခွင့်လွှတ်ခြင်းခံစားရမှာဖြစ်တယ်။ hallelujah hallelujah amen ဒါကြောင့်မလို့ကျမတို့ဆူတောင်းဖို့ရန်အတွက်လိုတယ်ဆူတောင်းခြင်းကသင်ကိုလွတ်မြောက်စေတယ်။ဆူတောင်းခြင်းကသင်ကို deliverance ဖြစ်စေတယ်။ဆူတောင်းခြင်းကသင်ကိုယဉ်သူချီနှောင်ထားတဲ့ကြိုးတွေကနေလွတ်မြောက်စေတယ်။အာမင်္ဂလာတွေကနေလွတ်မြောက်စေတယ်။ဘိုးဘေးကျိန်စာတွေကနေလွတ်မြောက်စေတယ်။ဒါကြောင့်မလို့ကျမတို့ဆုမတောင်းမဲနေမှာလေ။အာမင်။အမလေးအနေနဲ့ဆူတောင်းခြင်းဟာကောင်းခင်တမန်အနေနဲ့ကျမတို့ကိုအလုပ်လုပ်ခွင့်ပေးတယ်။ခုနလေးပထမတော့ကကျမယဉ်သူအကြောင်းပြောခဲ့ပြီးပြီ။ယဉ်သူတွေကိုကျမတို့အောင်မြင်ဖို့လိုတယ်။အဲ့မိတ်ဆွေတိလားကဘာမှာအကြဆုံးစစ်ပွဲကဘာမှာဖြစ်လဲကဘာမှာအကြဆုံးစစ်ပွဲကပွင့်ကြီးရနေပေရတိုက်ပွဲဖြစ်တယ်အဲ့ဒီတိုက်ပွဲကကျမတို့မရှိခင်ကတည်းကဖြစ်ခဲ့ပြီအဲ့ဒီတိုက်ပွဲကကဘာမတီမရှိမီကတည်းကတော့ကျမတို့ဒီဖန်ဆင်းခြင်းမလာခင်ကတည်းကဖြစ်ခဲ့တယ်ကောင်းကင်မှာလူစီဖာရဲ့ပုံကန်ခြင်းအဖြစ်ဘုရားရဲ့ကောင်းငေတမန်နဲ့လူစီဖာရဲ့အပေါင်းပါတွေဟာတိုက်ပွဲဖြစ်ခဲ့တယ်။အဲ့ဒီကနေပြီးတော့သူတို့သုံးပုံတပုံဟာညီကြီးမှာကြလာတဲ့ဒီနော်ဒီလောကမှာသူတို့ဟာစတင်ပြီးတော့နေရယူလာတယ်။လူသားအာရုံနဲ့အေဝါရဲ့ကြဆင်းခြင်းနဲ့မှာသူတို့ဟာဒီလောကကြီးကိုအုပ်ဆိုးတဲ့သူတွေဖြစ်လာတယ်။အဲ့ဒီဒီတိုက်ပွဲဟာနှစ်ပေါင်းများစွာကြာခဲ့ပြီးကျမတို့တွေကိုယ်တိုင်ကနော်မြင်တွေ့နေရတယ်လက်တွေ့ချိန်မှာလဲဒီတိုက်ပွဲကတကယ်ရှိတယ်ပြင်းထန်တယ်အမှောင်နဲ့အလင်းဆိုတာရှိတယ်အတူနေလို့မရဘူးအမြဲတမ်းစိုင်ပြိုင်တိုက်လှန်နေတယ်ဆိုတာကျမတို့မြင်ရတယ်အဲ့တော့ကျမတို့မြေကြီးမှာအသက်ရှင်နေခါမှာကျမတို့ကြုံရတဲ့အရာတွေထဲမှာရန်သူရဲ့နှောက်ယှက်ခြင်းတွေပိတ်ဆို့ခြင်းတွေစိတ်တခြင်းတွေကြုံရတဲ့ခါမှာဒါဟာဝိညာဉ်တိုက်ပွဲဖြစ်တယ်ဆိုတာကျမတို့သိဖို့လိုတယ်နောက်ပြီးတော့အဲ့ဒီအဲမှာကုညီပေးမဲ့ကောင်းငင်တမန်တွေရှိရယ်ဆိုတာလေကျမတို့သိဖို့လိုတယ်။ဘာလို့လဲသိလားမိတ်ဆွေ။ဘာလို့လဲဆိုတော့ဒါဝိညာဉ်တိုက်ပွဲဖြစ်နေတဲ့အတွက်ကြောင့်။ဝိညာဉ်တိုက်ပွဲမှာကျမတို့မရှိခင်ကတည်းကအဲ့ဒီတိုက်ပွဲမှာတိုက်ခိုက်တဲ့သူတွေဟာဖျားသခင်ရဲ့ကောင်းငင်တမန်တွေနဲ့နတ်ဆိုးကောင်းငင်တမန်တွေဖြစ်တယ်။အဲ့တော့မြေကြီးမှာကျမတို့ဒီဆူတောင်းတဲ့အခါဘာဖြစ်စီလဲဆိုရင်ကျမမြင်စေခြင်းနဲ့မြင်မို့လဲလို့ရယုံကြည်သူတယောက်အနေနဲ့ဒီတမာတရားဝတ်ထားခြင်းခံလို့မရသိဖို့လိုတယ်မြင်ဖို့လိုတယ်ယုံကြည်ဖို့လိုတယ် confidence ရှိဖို့လိုတယ်စိတ်ချမှုရှိဖို့လိုတယ်တင်းစုတောင်းတဲ့ခါမှာဘာဖြစ်စီလဲဆိုရယ်ကောင်းကင်တမန်တွေကောင်းကင်မှာလှုပ်ရှားစီကျမတို့မြင်ရတဲ့မျက်စိနဲ့တော့ကျမတို့မတွေ့ဒါမဲ့ဝိညာဉ်ရေးကမျက်စိနဲ့ကျမတို့ချိလို့ရတယ်ဝိညာဉ်ရေးကမျက်စိနဲ့ကျမတို့နားလည်နိုင်တယ်မမြင်ရတဲ့နေပေမှာကောင်းငေတမန်တွေအတင်းဆူတောင်းတဲ့ခါမှာလှုပ်ရှားတာဖြစ်တယ်။ဒါကိုကျမတို့အချိန်ချင်းအချိန်ချင်းစမ်းစာရဲ့တမိုင်းတစ်ချောင်းမှာကျမတို့မြင်ရတယ်။အဲ့ဒီဓမ္မသက်ကနေကျမခဏစပြီးကြည့်စေချင်တယ်။ပေတရုထောင်ကြတဲ့ခါတမန်တော်ဝိထုမှာနော်အခန်းကြီး7မှာပေတရုထောင်ကြတာ။ပေတရုထောင်ကြတဲ့ခါဘာလုပ်လဲ?ကျန်တဲ့အသင်းသားတွေအားလုံးကငိုပြီးတော့ပဲမနေအမလီဒုက္ခပါပဲ။အမလီသွားပါပြီ။အမလီစိတ်ညစ်လိုက်တာအဲ့လိုပဲလုပ်မနေ။ဘာလို့လဲသူတို့ဆူတောင်းတယ်တမန်တော်ဝိထုခန်းကြီးစနစ်အငယ်9မှာပေသူတို့ဒီထောင်ထဲ၌အကျဉ်းနေရစဉ်သင်းဝင်သူတို့ဒီသူ့အဖို့ကြိုးစား၍ဖျားသခင်ကိုဆူတောင်းပတ္ထနာပြုကြ၏ဟာလေလုယပေသူထောင်ကြတဲ့ခါမှာအသင်းဝင်သူတွေဟာကြိုးစားပြီးတော့ဆူတောင်းနေတယ်သူတို့ language မတူဘူးပြတယ်အမလီသွားပါအမလီဒုက္ခပါအမလီစိတ်ညစ်လိုက်တာမဟုတ်သူတို့ကိုရောပလွတ်ပေးပါဝိညာဉ်တော်စင်တပါကောင်းငင်တမန်တွေလှုပ်ရှားပါထောင်တွေကိုဖွင့်ပေးပါအဲ့လိုတောင်းနေတာဖြစ်တယ်ကျမပြောရစ်ဆူတောင်းခြင်းဆိုပါလေဖျားသခင်ကောင်းငင်လှုပ်ရှားဖို့ရန်အတွက်တောင်းတာဖြစ်တယ်အ
အာမင်လိုချင်တာပဲပြောတာမဟုတ်ဘူးလိုအပ်တာကိုပဲပြောတာမဟုတ်ဘူးဖြစ်လာဖို့ရန်အတွက်အမိန်ပေးနေတာအဲ့တော့တို့လိုမျိုးဆူတောင်းနေတဲ့အခါမှာဘာဖြစ်လဲဆိုတော့ကောင်းကင်တမန်လှုပ်ရှားလာပေထရစ်ထောင်ထဲကိုကောင်းကင်တမန်ရောက်လာတယ်သူခြေချင်းဝတ်တွေဖြုတ်ပေးတယ်ထောင်တကားကိုဖြွင့်ပေးပြီးတော့ပေထရစ်ကိုလှုပ်နှိုးပြီးတော့ထွက်ခိုင်းတယ်ဝေါအာမင်ဆူတောင်းတဲ့အခါကောင်းကင်တမန်တွေလှုပ်ရှားတယ်ဘာဖြစ်လို့လဲဒီတိုက်ပွဲကဝိညာဉ်တိုက်ပွဲဖြစ်တယ်ဟောအရင်ကတည်းကတိုက်ခဲ့တဲ့လူတွေကကောင်းငင်တမန်တွေကျမတို့ကထိုကောင်းငင်နဲ့ပူးပေါင်းတဲ့သူတွေပဲဖြစ်တယ် Come on ကျမအားပေးခြင်းလဲဘယ်နည်းကကောင်းငင်နဲ့အတူတူအလုပ်လုပ်ခြင်းလဲကောင်းငင်တမန်တွေနဲ့ဘယ်နည်းကအလုပ်လုပ်ခြင်းလဲဒီနေ့ကျမတို့ဆူတောင်းခြင်းဟာကောင်းငင်တမန်တွေကိုလှုပ်ရှားစေတာဖြစ်ပါတယ်တမန်တော်ဝိတုမဘဲတော့ကျမတို့နောက်တနေရာမှာဘာမှမရလဲပိုးလို့နဲ့တိလာသူတို့တွေချုံနှောင်ချင်းခံရတဲ့ခါဆူတောင်းကြတယ်ချီးမွမ်းကြတယ်ဘုရားနာမောက်ကောင်းကြီးပေးအမလီခတ်လိုက်တာအမလီနာလိုက်တာအမလီဒုက္ခပါပဲမပြောဘူးသူတို့ရဲ့ language ကဘုရားကောင်းကြီးပေးတယ်ကိုရိုဒီဒီချိန်နေနဲ့ကျွန်တော်လွတ်မြောက်စေမယ့်ဘုရားဖြစ်တယ်ကျွန်တော်တို့ဒီလွတ်မြောက်ခြင်းနဲ့ပြန်ရမယ်အာမင်အဲ့လိုမျိုးသူတို့ချီးမွမ်းနေတဲ့အချိန်မှာဘာဖြစ်လာလဲကောင်းငင်တမန်ရောက်လာထောင်ချေရင်တွေလှုပ်တယ်ထောင်တကားတွေပွင့်တယ်တန်ကြိုးတွေအားလုံးပြတ်တောက်သွားတယ်ဟာလေလုယာဘာလဲဖယားတကယ်ကောင်းငင်တမန်တွေကဆူတောင်းတဲ့အရက်မှာလာပြီးတော့အမြဲတမ်းလှုပ်ရှားတယ်ထိုကောင်းငင်တမန်တွေကတကိုးကြီးတဲ့ကောင်းငင်တမန်တွေဖြစ်တယ်ဆာလင်၁၃ငယ်၂၀မှာတကိုးကြီးပဲနှုတ်ကပတ်တော်အတန်ကိုနားထောင်လျက်အမိန်တော်အတိုင်းဆောင်ရွက်တော်ကောင်းငင်တမန်တော်တို့တကိုးကြီးတယ်လို့သူတို့ကိုသုံးနှုံးတယ်ကောင်းငင်တမန်တော်ရဲ့ weak မဖြစ်ဘူးကောင်းငင်တမန်တွေကအလွန်တကိုးကြီးတယ်ကောင်းငင်တမန်တပါးတည်းပဲဟောတခါတည်းဖျက်လျှောက်သွားတာတည်ချင်းကောင်းငင်တမန်တပါးဖျက်လျှောက်သွားတာလူပေါင်း3သိန်းကျော်တခါတည်းတည်သွားတယ်ရှူရီလူတွေတည်ကြကောင်းငင်တမန်တပါးတည်းပဲဖျက်လျှောက်တာတော့ဒါတော့အလောက်ထိတကိုးကြီးရဲ့ကောင်းငင်တမန်တွေဒါပေမဲ့အဲ့ဒီသူတွေဟာသင်နဲ့ကျမဆူတောင်းခြင်းအပေါ်မှာအလုပ်လုပ်တယ်ဟာလေလုယာအာမင်အဲ့တော့ကျမအားပေးခြင်းနဲ့သင်ဆူတောင်းခြင်းကဖုန်းဆက်တော့ဆက်နေတာပဲဟိုဘက်ကကိုင်မလားမကိုင်မလားမသိဘူးဒါပေမဲ့မကိုင်တဲ့အတွက် voice message ပို့ခဲ့တဲ့ဆူတောင်းခြင်းမျိုးမဟုတ်သင်ဆူတောင်းခြင်းကကောင်းကင်ကိုရောက်ပြီးတော့ကောင်းကင်တမန်တွေကိုလှုပ်ရှားပြီးတော့ဝိညာဉ်ရဲ့နေပေမှာတိုက်ပွဲဖြစ်စေတယ်အောင်မြင်စေဖို့ရန်အတွက်တောင်းတဲ့ဆူတောင်းခြင်းတွေဖြစ်တယ် come on အဲ့ဒီလိုမျိုးစတင်ပြီးတော့ကျမတို့ယုံကြည်ခြင်းကိုထားဖို့လိုအပ်တယ်မသေးရမရင်ရပဲနဲ့တကူမပါရစူတောင်းခြင်းမျိုးတွေမှာမနေပါနဲ့တော့ဘာလို့လဲသင်ရဲ့ယုံကြည်ခြင်းကအရေးကြီးတယ်။သင်ယုံကြည်ခြင်းကတကယ်အလုပ်လုပ်လိမ့်မယ်။သင်ရဲ့ယုံကြည်ခြင်းကတကယ်အလုပ်ဖြစ်လိမ့်မယ်။အာမင်။အဲ့တော့ကောင်းငင်တမန်တွေတကူကြီးရဲ့သူတွေဖြစ်တယ်။နောက်တစ်ခုအရေးကြီးရလေးပြောမယ်။ကောင်းငင်တမန်တွေကဘယ်တော့မှမြေကြီးရဲ့စီကန်းနဲ့အလုပ်မလုပ်ဘူး။တကယ်တော့ထောင်တကားတွေဖွင့်နေစားဒါတော့တရားမဝင်ဘူးနော်။အဲ့ illegal တွေဖြစ်ကုန်မယ်။ဖခင်ကကောင်းငင်တမန်တွေကအဲ့ဒါစိတ်မဝင်စား။မြေကြီးရဲ့စီကန်းနဲ့အလုံးမလုံးဘူးတို့ကဖယားသခင်ရဲ့အလိုတော်နဲ့ပဲအလုံးလုံးတယ်လိုတော်ဒီမြေကြီးပေါ်မှာပြည့်စုံမှုတို့အလုံးလုံးမှာဖြစ်တယ်ကျမတို့ကအလိုတော်ပြည့်စုံမှုရင်တောင်းတယ်ဆိုရင်မြေကြီးရဲ့စီကန်းနဲ့ညီတာမညီတာတို့စိတ်ဝင်စားဖယားလိုတော်ပြည့်စုံမှုရင်တို့တို့လုံးမှာဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ဘသူတွေတင့်စီးသားနေလဲဘလို့စီကန်းနေဘလို့မျိုး policy တွေဘလို့ regulation တွေစီးသားနေလဲဆူတောင်းမှာဖယားသခင်အားလုံးပြောင်းလဲပေးတယ်ကျမရဲ့တက်တာမှာအမြဲတမ်းကျမလိုက်နာတဲ့ rules ကပါလေကောင်းကင်နိုင်ငံရဲ့ rules ဖြစ်တယ်။နှုတ်ကပတ်တော်နဲ့ညီကျမအသက်ရှင်မယ်။ဖခင်စကားကိုကျမနားထောင်မယ်။အဲ့လိုပြောလို့နိုင်ငံတော်အစိုးရရဲ့စကားကိုနားမထောင်ဘူးလို့ကျမမပြောပါဘူး။ကျမလက်ခံရမယ့်အရာတွေရှိရယ်လိုက်နာရမယ့်အရာတွေရှိရယ်။ဒါပေမဲ့ဖခင်ရဲ့အလိုတော်နဲ့မညီတဲ့စီကဲနဲ့တို့ထုတ်ရင်တော့ကျမလိုက်နာမှာမဟုတ်ဘူး။ဘာလို့လဲဆိုဖခင်ရဲ့စီကဲနဲ့ညီဖို့တော့လိုအပ်တယ်။အာမင်။အဲ့တော့ကျမတို့ရဲ့အသက်တာမှာဖခင်ရဲ့အလိုတော်နဲ့အညီကျမတို့သွားဖို့ရန်အတွက်လိုတယ်။ဖခင်သခင်နိုင်ငံတော်ထဲမှာကျမတို့ဆူတောင်းမယ်ဆိုရင်သင်ဟာ rules and regulation တွေကိုပဲပြောင်းလဲစေတဲ့သူဖြစ်လာလိမ့်မယ်။ hallelujah အာမင်။နောက်တစ်ခုဆူတောင်းတဲ့အခါမှာမြေကြီးမှာဖခင်သခင်အလုပ်လုပ်တဲ့အရာဓမ္မထောင်းကနေကျမခဏလောက်ကြည့်စေချင်တယ်။Abraham တတAbraham ကတိုးတုံနဲ့ဂေါမောရာမျိုးမပြည့်စည်ဖို့ရတယ်သူဆူတောင်းတယ်ဘုရားသခင်စီမှာအချိန်ချင်းဆူတောင်းတယ်အားလုံးဒီအကြောင်းအရာကိုသိပါတယ်ဘုရားသခင်သူဈေးစစ်တယ်ကိုရောဖြောင်းမဲ့တော့သူ90ရှိရဆိုရင်ကိုရောဖြောင်းမဲ့တော့သူ30ရှိရဆိုသူစစ်တယ်ဘုရားသခင်စီမှာသူအဲ့လိုဆူတောင်းတဲ့အခါဘုရားကကောင်းကင်တမန်တွေမြေကြီးကိုစေလွှတ်ပေးတယ်အာမင်အဲ့တော့ကြည့်ပါသင်ဆူတောင်းရင်မြို့ရွာတွေကယ်တင်ပေးခြင်းခံစားရတယ်ပြောပါဦးဆူတောင်းခြင်းအဖြစ်မြို့ရွာတွေကယ်တင်ပေးခြင်းခံစားရတယ်ဟာလေလုယာနောက်တစ်ခုသင်ဆူတောင်းရင်
နိုင်ငံတွေလည်းကယ်တင်ပေးခြင်းခံစားရတယ်။ဒန်ယေလအနာဂတ်ကျမ်းထဲမှာဒန်ယေလရဲ့ဆုတောင်းခြင်း21ရက်သူဆုတောင်းတဲ့အခါကောင်းကင်ကနေဂါဗီလာဟာရောက်လာတယ်။21ရက်သူဘာကြောင့်ဆုတောင်းသူ့ရဲ့နိုင်ငံကယ်နှုတ်ခြင်းခံစားဖို့ရန်အတွက်သူ့ရဲ့နိုင်ငံဘာဘူးလုံတိုင်းပြည်မှာသူတို့ဟာတော့ကျုံဖြစ်နေတယ်။အဲ့ဒီထဲကနေလွတ်မြောက်ဖို့ရန်အတွက်သူဟာဆုတောင်းလျက်ရှိတယ်။အာမင်နိုင်ငံနဲ့ကဲတင်ချင်းခံစားဖို့ကောင်းငင်တမန်တွေအလုံးလုံးလာတယ်။နိုင်ငံနဲ့ကဲတင်ချင်းခံစားဖို့မြို့တွေကဲတင်ချင်းခံစားဖို့ဘုရားသခင်ရဲ့ကောင်းငင်တမန်တွေဟာဆူတောင်းတဲ့လူနဲ့အတူတူအလုံးလုံးမှာဖြစ်တယ်။အာမင်။အဲ့တော့ကျမတို့စတင်ပြီးကျမတို့ရဲ့ဆူတောင်းခြင်းကိုမြင်ရအောင်။ငါ့ရဲ့ဆူတောင်းခြင်းဟာကောင်းငင်ကိုလှုပ်ရှားစေတယ်။မြို့ရွာတွေနိုင်ငံတွေကိုပြောင်းလဲစေမယ်။အာမင်။National intercessor တွေအများကြီးလိုအပ်နေတာဖြစ်ပါတယ်။ဘုရားရဲ့နိုင်ငံတော်တွေမှာကိုယ်စားပြုပြီးတော့ဆူတောင်းမဲ့မိမိတိုင်းနိုင်ငံလူမျိုးတွေအတွက်ဆူတောင်းမဲ့ကောင်းငင်တမန်တွေနော်ဆူတောင်းမဲ့ယုံကြည်သူတွေလိုအပ်နေတယ်။ကောင်းငင်တမန်တွေနဲ့အလုံးလုံးမဲ့ယုံကြည်သူတွေလိုအပ်နေတာဖြစ်ပါတယ်။ကျွန်တော်တို့စတင်ပြီးတော့အဲ့ဒီအတွက်ဝန်တာထားပြီးတော့ဆူတောင်းကြရအောင်။ယေရှုတနေ့ပြန်ကြွလာတဲ့အခါမှာလဲကောင်းငင်တမန်တွေကနတ်ဆိုးတွေယေရှုနဲ့အတူတူတိုက်ခိုက်မှာဖြစ်တယ်။ကဘာဦးစခရီးကနေပြီးတော့နော်ကျွန်တော်တို့Now so တိုက်ပွဲထိတိုင်အောင်ဖရာသခင်ကောင်းကင်တမန်တွေဟာစစ်တိုက်ပေးတယ်ဆိုတာသိပြီးတော့ဒိုကောင်းကင်တမန်တွေနဲ့အတူတူကျမတို့ဆူတောင်းဖို့ရန်အတွက်လိုတယ်ကျမတို့ရဲ့ဆူတောင်းခြင်းကကောင်းကင်ကိုရောက်သွားပြီဖရာသခင်ကောင်းကင်တမန်တွေကိုလှုပ်ရှားစေတယ်ဆိုတော့သိရအောင်နံပါတ်5အနေနဲ့နောက်ဆုံးချက်အနေနဲ့ကျမတို့ဆူတောင်းခြင်းကဘာဖြစ်စေသလဲကျမတို့ရဲ့ဆူတောင်းခြင်းကနှင်းစေခြင်းတွေကနေကျမတို့ကိုလွတ်မြောက်စေတာဖြစ်တယ်ပြတနာရရဲ့ညှင်းစေခြင်း၊ယောဂါရရဲ့ညှင်းစေခြင်း၊လူရရဲ့ညှင်းစေခြင်း။ရှင်ရကောဝေစာခန်းကြီး9အငယ်73မှာဒီလိုပြောတယ်။သင်တို့ရင်စင်းရဲခံရသောသူရှိလျှင်ဆုတောင်းစေ။ရှင်လန်းသောသူရှိလျှင်စာလံသခြင်းကိုဆိုစေ။အဲ့တော့ဒီမှာဖျားသခင်ကနော်နီးလန်းပေးတယ်။စင်းရဲခံရတဲ့သူတွေအတွက်ညှင်းစေခြင်းခံရတဲ့သူတွေအတွက်နီးလန်းအောင်ပါလေ။ဆုတောင်းပါညစ်စိတ်ခံရတဲ့အချိန်မှာတော့တခြင်းစုံနိုင်ခြင်းမစုံနိုင်လိမ့်မယ်ဒါပေမဲ့စင်ရဲခံရတဲ့အချိန်မှာဆူတောင်းပါဒီတိုင်းထိုင်နေမှာလို့မပြောဘူးဒုက္ခရောက်ပါပြီခက်လိုက်တာပြဿနာပါပဲလို့ပဲပြောပြီးတော့မနေခိုင်းဘူးညှီးတွားခြင်းနဲ့မနေခိုင်းဘူးဆူတောင်းပါဆူတောင်းခြင်းကညှင်းစေခြင်းတွေကနေလွတ်မြောက်စေသူများတွေညှင်းစေခံရတဲ့ခါမှာလဲဆူတောင်းပေးပါဆူတောင်းခြင်းကညှင်းစေခြင်းနဲ့လွတ်မြောက်စေပစံပေးတာပဲမကောက်စုလေတောင်းပေးပါငွေကြေးကူညီတယ်စားတောက်တွေကူညီပေးတယ်ကောင်းပါတယ်ဒါမဲ့ရပဲလွတ်မြောက်စရာမဟုတ်ဘူးဆူတောင်းပေးခြင်းကလွတ်မြောက်စေတာဖြစ်တယ်ဟာနာတားမရတဲ့အတွက်ရန်သူကသူ့ကိုညှင်းစေတယ်ဒါမဲ့သူဘာလုပ်လဲဆူတောင်းတယ်အာမင်ဆူတောင်းခြင်းကသူ့ကိုလွတ်မြောက်ခြင်းကိုပေးတယ်သူ့ရဲ့သားကနိုင်ငံကိုကောင်းကြီးဖြစ်စေတယ်ပရိုဖက်တယောက်ဖြစ်လာတယ်ပေါလုနဲ့သီလရိုက်နှက်ခြင်းခံရတဲ့အခါမှာညီးတွားပြီးပဲမနေဘူးဆူတောင်းတယ်သူတို့ရဲ့နာကျင်ခြင်းတွေကဝမ်းမြောက်ခြင်းတွေဖြစ်ပြီးတော့သူတို့ကိုဖမ်းချုပ်တယ်တောင်းမှုကကယ်တင်ခြင်းရပြီးဝမ်းမြောက်စရာအဖို့ဖြစ်လာတယ်အာမင်ဣသရေလလူတွေညှင်းဆဲခြင်းခံရတဲ့အခါမှာအေဂုတပြည်မှာသူတို့ကိုဖာရောနဲ့အဲ့ဒီနိုင်ငံကအေဂုတလူတွေသူတို့ကိုညှင်းဆဲတဲ့အခါမှာဆူတောင်းတယ်သူတို့အော်ဟစ်တယ်ဖယားကပြောတယ်ကိုရောကျွန်တော်တို့ကိုအကြည့်ရှုကြွပါမေဆွေဖယားလူတွေကသူတို့ညှင်းဆဲခံရတဲ့အရာကိုဖယားကိုစုမတောင်းမချင်အော်ဟစ်မှုမရှိမချင်ကောင်းငင်ကအလုံးမလုပ်ဘူးဖြစ်တယ်ညှင်းဆဲခံနေရတာမြင်ပေမဲ့ကောင်းငင်ကမလုပ်ရှောက်ဘာဖြစ်လို့လဲမြေကြီးကနေပြီးတော့အတန်မလာလို့မြေကြီးကနေပြီးတော့စုတောင်းတဲ့အတန်မလာတဲ့အတွက်ကောင်းငင်ကအလုံးမလုပ်မြေကြီးကနေအော်မယ်ဆိုရင်ကိုရောအလုပ်လုပ်ပါကျွန်တော်တို့နိုင်ငံလွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်အမှစပြီးတော့ဣသရေလလူတွေကအော်ဟစ်ပြီးတော့ဆူတောင်းကြတယ်အဲ့ဒီခါဘာဖြစ်လာလဲဖယားသခင်ကမောရှိကိုဆေးလွှတ်ပြီးတော့အဲဂရုပြန်နမိတ်လက္ခဏာနဲ့ဣသရေလလူတွေကိုလွတ်မြောက်စေတယ်အာမင်ဖယားရဲ့နမိတ်လက္ခဏာလုပ်တော့မယ်ဒါပေမဲ့ကျမတို့ဆူတောင်းရမယ်ကျမတို့ရဲ့ဆူတောင်းခြင်းအော်ဟစ်ခြင်းဖယားကိုဒီနေ့အော်ဟစ်ခြင်းအတန်ဟာဖယားသခင်ရဲ့နိုင်ငံမှာဖယားသခင်ရဲ့အသက်ဖယားသခင်ထံကိုထိုးအသာရောက်လာပြီးတော့ဖယားရဲ့ကောင်းကင်တမန်တွေနဲ့ဖယားရဲ့နမိတ်လက္ခဏာပြုခြင်းတွေကျမတို့မြင်တွေ့ရမှာဖြစ်တယ်။ဒီနေ့ကျမအားပေးခြင်းနဲ့အသံကိုလွှင့်ပြီးတော့ဆူတောင်းပါ။အသံကအမြဲတမ်းမှအပြောင်းလဲတွေဖြစ်စေ။ဘယ်နှယောက်ယုံကြည်လဲအသံကတကိုးပါတယ်။ယေရှုကဖယားသခင်ကဒီကဘာကြီးကိုဖန်ဆင်းတဲ့အခါအတန်နဲ့ဖန်ဆင်းတယ်အလင်းဖြစ်စေ၊ကုန်းဖြစ်စေ၊ရေဖြစ်စေစသဖြင့်ဖယားကအတန်နဲ့ဖန်ဆင်းခဲ့တယ်ကဘာကြီးကိုအတန်ကတကိုးပါတယ်အတန်ကတည်မြဲစေအတန်ကပြောတဲ့အတိုင်းဖြစ်စေ
။ဒါမျိုးအိမ်တအိမ်မှလေးရံဖြစ်ထားရင်အဲ့ဒီအိမ်ရဲ့ atmosphere ကအလိုလိုနေရင်းနဲ့ချင်းချောင်းမှုတွေနဲ့ပြည့်နေ။ရံဖြစ်ထားတာမသိဘူး။အဲ့ခန်းထဲဝင်လာတာနဲ့တခုခုကဒီနေရာမှာမမှန်ဘူးဆိုခံစားရတယ်။အတန်ကတစုံတစ်ခုအပြောင်းအလဲဖြစ်စေတယ်ဆိုတော့ကျမတို့သိရတယ်။တည်တန့်စေတယ်။ဒါကြောင့်မို့ဂေါလျက်ကဒါဝိဒ်နဲ့တိုက်တဲ့အခါမှာအတန်နဲ့အရင်ဆုံးချင်းချောက်တယ်။ဟေးမင်းငါဒီနေ့အသေးသက်မယ်။ဒါမဲ့အဲ့ဒီလိုမျိုးချင်းချောက်မှုဒါဝိဒ်လက်ခံလားလက်မခံ။ဒါဝိဒ်လက်မခံမဲ့စိတ်ထဲမှာပဲကြိတ်ပြီးတော့မပြော။ငါမင်းအောင်မြင်မှာငါသိရနော်ငါသိရနော်အဲ့လိုမျိုးပဲမပြော။စိတ်ထဲမှာပဲကြိတ်ပြီးမပြော။ဘဇက်ကနေပြန်ပြီးတော့ပြောထုတ်တယ်။မင်းကောင်းငါဖြတ်ပြီးတော့တောသားရဲတွေကိုကျွေးမယ်။ဘာလုပ်တာလဲဆူတောင်းတာ declare လုပ်ပြီးတော့ suit down တာ၊ကြေညာပြောထုတ်ပြီးတော့ suit down တာ။ကျမတို့ရဲ့အတန်ကိုလွှတ်မို့လိုတယ်။ချို့ရီကအတန်ပိတ် suit down တယ်။မလွတ်ပါနဲ့အတန်လွှတ်မှ suit down ခြင်းဆိုတာအတန်ပါဖို့လိုတယ်။တဲ့အတန်တကိုးပါတယ်။ဟုတ်ပါတယ်တခါလေဖခင်နဲ့မိသားရဲ့ဖွဲ့တဲ့ခါမှာအတန်မထွက်ဘဲနဲ့ဖခင်နဲ့အပြန်အလှန်နော် meditation လုပ်ပြီးသူ suit down နေဖခင်ကိုနော်စိတ်ထဲကနေပြစကားပြောတာတွေရှိပါတယ်။ဒါမဲ့တင်တကယ်တကိုးပါတဲ့ suit down ခြင်းတွေပြောင်းလဲတွေလုပ်တဲ့ suit down ခြင်းတွေနော်ဝိညာဉ်တိုက်ပွဲဝင်တဲ့ suit down ခြင်းတွေလောက်လာပြီဆိုတော့ကျမတို့အတန်လွှင့်ရမယ်။ဘာလို့လဲ?အဲ့ဒီအတန်လေထုကိုပြောင်းလဲစေတယ်။ဒီမြင်ရတဲ့လေထုပဲမကောက်ဘူး။ကျမတို့မြင်ရတဲ့လေထုဆိုတဲ့ဒီအာနော်ရှေ့ကလေထုပဲမကောက်ဘူး။မမြင်ရတဲ့ဝိညာဉ်ရဲ့လေထုကိုပြောင်းလဲစေတယ်။အာမင်။ hallelujah hallelujah ။ယန်သူကအဲ့ဒီအိမ်မှာဘာတွေပြောခဲ့လဲ။အဲ့ဒီဖခင်เจ้าမှာယန်သူကဘာတွေလုပ်ခဲ့လဲ။အချင်းချင်းတွေဘာတွေပြောခဲ့ကြလဲ။ကျမတို့မသိဘူး။ချို့hotel တွေအချို့အိမ်တွေကျမတို့ရောက်သွားတဲ့အခါမှာအဲ့ဒီအိမ်ကလူတွေက negative တွေပဲပြောခဲ့တယ်။အဲ့နာမှာရန်တွေဖြစ်ခဲ့တယ်။အဲ့နေရာမှာမကောင်းတဲ့သတင်းတွေပြောခဲ့ကြ။အဲ့တော့ဘာဖြစ်နေလဲ?အဲ့ atmosphere ကဝိညာဉ်တော်လှုပ်ရှားလို့မရအောင်။ဒါပေမဲ့အဲ့နေရာမှာစတင်ပြီးတော့ကျမတို့က shut down ရမယ်။ဖျားခင်ဒီနေရာမှာဘုန်းတော်နေရာယူပါ။ဒီထဲမှာရှိနေမကောင်းတဲ့လေထုကိုကိုယ်တော်ဖယ်ရှားပေးပါ။စတင် shut down တဲ့အခါမှာအဲ့ဒီလေထုကပြောင်းလဲသွားတယ်။အော်ဘယ်နှယောက်ကအတန်လွင့်ပြီးတော့ shut down မလဲ?ဘယ်နှယောက်ကဖျားကိုစတင်ပြီးတော့អော်ហិមလဲဣទ្រិលាလူတွေပဲကိုရောကျွန်ုပ်တို့ကိုកេរနှုတ်ပါឯគ្រូပြည်ကနေပြီးတော့ជွန်ខាន់ရပြန်နေកឌីរោပြည်ကိုកេរနှုတ်ပါអော်ហិលារဲខាមកဖျားទခင်အလိုလိုလာတာဖြစ်တယ်အာမင်ဒီနေ့မှာကျမတို့လက်ထဲမှာအကောင်းဆုံးလက်နက်ရှိနေတယ်ဆူတောင်းခြင်းဆိုတဲ့လက်နက်ဟာ massive လက်နက်ဖြစ်ပါတယ်ကြီးမားတဲ့လက်နက်ဖြစ်တယ်အနုမြုံဘုံလိုပဲအနုမြုံဘုံဟာဘာဖြစ်လဲသေးသေးလေးပဲဒါပေမဲ့ကြာသွားရင်မြို့တစ်မြို့လုံးကိုပြချပစ်နိုင်တယ်ဒီနေ့ကျမတို့ဆူတောင်းခြင်းဟာလေထုံနည်းလကောက်မယ်အလုံးမကြီးမားတဲ့လက်နက်ဖြစ်တယ်ဆူတောင်းခြင်းအဖြစ်တိုင်းနိုင်ငံတွေပြောင်းလဲနိုင်တယ်ဆူတောင်းခြင်းအဖြစ်ဖျားသခင်အလို့တော့မြေကြီးမှာတည်လာစေတယ်အကယ်လို့အလိုမျိုးမတည်ဘူးဆိုယေရှုဘာလို့ကျမတို့ဆူတောင်းခိုင်းမှာလဲအလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံခဲ့တဲ့မြေကြီးဘုံမှာပြည့်စုံစေပါလို့ယေရှုဘာလို့တင်ပေးမှာလဲအဲ့ဒါယေရှုတင်ပေးတဲ့ဆူတောင်းခြင်းဖြစ်တယ်ဖြစ်နိုင်လို့ယေရှုတောင်းခိုင်းတာစာတင်ပြီးတော့ဆူတောင်းရအောင်အာမင်ကျမတို့ယုံကြည်ခြင်းနဲ့စံထုတ်ရအောင်ကျမတို့ဆူတောင်းခြင်းအသက်တာကိုဖျားသခင်နဲ့တွားတဲ့အသက်တာဖျားရဲ့ကောင်းကင်နဲ့အလုံးလုံးတဲ့အသက်တာယန္တူတွေကိုအောင်မြင်တဲ့အသက်တာလွတ်မြောက်စေတဲ့အသက်တာအဖြစ်ဖို့ရန်အတွက်ကျမတို့ပြင်ဆင်ရအောင်ကျမတို့ဆူတောင်းခြင်းအသက်တာဟာဘာသာရေးဆန်စွာနဲ့ယုံကြည်မှုကင်းမဲ့ပြီးအပြည့်မရတဲ့ဆူတောင်းခြင်းအသက်တာတွေကနေကျမတို့ထွက်လာရအောင်အာမင်ယေရှုရဲ့တပည့်တွေပြောသလိုရဲ့ကိုတော့ကျွန်တော်ကျမတို့ဆူတောင်းခြင်းအသက်တာတိုးတက်ခြင်းသင်ပေးပါကျွန်တော်ကျမတို့လမ်းလျှောက်မယ်အဲ့ဒီမှာစတင်ပြီးတော့သင်ယူမယ်သင်လိုက်လမ်းလျှောက်လိုက်ကဲလို့မြတ်တဲ့အပြင်မရခဲ့ဘူးဆိုတော့နောက်တစ်ခါပြန်တင်မှာပြန်ပြီးတော့လမ်းလျှောက်ပါတပည့်တွေကမေးတယ်ကိုရောနတ်ဆိုးကျွန်တော်တို့မောင်းထုတ်လို့မရဘူးဘာကြောင့်လဲမေးတယ်ဒီနေ့ကျွန်တော်တို့လေဖယောင်းမေးဖို့ရန်အတွက်လိုအပ်တယ်အာမင်ဘယ်နည်းကတင်းဆူတောင်းခြင်းတက်တာကိုပြင်ဆင်ဖို့ရန်အတွက်ဆုံးဖြတ်ချက်ချတယ်2022မှာကျွန်မရဲ့ဆုံးဖြတ်ချက်ကပို့ဆူတောင်းမယ်ပို့ပြီးဧဝံဂေလိဟောမယ်အာမင်ပို့ပြီးတော့ဆူတောင်းဖို့ရန်အတွက်ပြင်ဆင်ရမယ်နှစ်ဖြစ်တယ်အခက်ခဲတွေဘာတွေရှိမှစောင့်ကြုံနေလဲကျွန်မတို့မသိအမေဆူတောင်းတဲ့သူကအဲ့ဒီအရာတွေရှင်းဆိုင်နိုင်လိမ့်မယ်ဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်တို့ရှိတဲ့နေရာကနေပြီးတော့တော့လက်တွေကိုမြောက်ထားရအောင်ကျွန်မနဲ့အတူတူဒီနေ့မှာစတင်ပြီးတော့ဆူတောင်းရအောင်ဖခင်သခင်ထံမှာဒီဆူတောင်းခြင်းပိတ်သိဆူတောင်းခြင်းတကူဆူတောင်းခြင်းနဲ့ပတ်သက်တဲ့ fire me ကျွန်တော်တို့ကိုဖြည့်ပေးပါဆိုပြီးတော့ကျွန်မတို့အတူတကွာစက္ကန့်အနံပြီးတော့ဆူတောင်းရဟာလေလုယာ